အားလုံးမင်္ဂလာပါကျွန်တော်အနေငယ်ကျန်းစာအနေငယ်ဖတ်ပြပြီးတော့သမိုင်းကိုထောက်သမိုင်းနဲ့ပြောချင်ပါတယ်ပြီးတော့ခုခေတ်မှာကျွန်တော်တို့ခရစ်ယာန်ဘာသာထဲမှာဟာဖျားသခင်ရဲ့နာမတော်တော်၎င်းခရစ်တော်၏နာမတော်၎င်းခေါ်ပြီးတော့သက်သေခံနေတဲ့ခရစ်ယာန်တွေများစွာရှိပါတယ်သို့တော်လည်းကျွန်တော်ပြောပြခြင်းတဲ့အကြောင်းရင်းမှာသေချာနားထောင်ကြည့်ပါသေချာနားထောင်ကြည့်တဲ့အချိန်မှာကျန်းစာနဲ့မညီဘူးဆိုရင်ကျွန်တော်မိစ္ဆာ prophet ပဲဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော်အနေငယ်ကျမ်းစာမှာဖတ်မိဆူတောင်းခြင်းတယ်ကောင်းကင်ဘုံ၌ရှိတော်မူသောအထာဝရဖဖရာသခင်ယနေ့တာအပြင်ကျွန်ုပ်သည်ဖဖရာသခင်ဤသာသမီတို့ထင်၌ရည်တွဲရသောအခွင့်ကိုရရှိရည်တွဲသောကြောင့်ကျွန်ုပ်သည်အသက်ရှင်ရသောအခွင့်ကိုရရှိသောကြောင့်ဖဖရာသခင်အားကျေးဇူးတင်ပါ၏ကျွန်ုပ်သည်ဤလောက၌အသက်ရှင်သည့်ခါ၌သူတစ်ပါး၏အတွက်ဆူးညောင်းဖြစ်မယ်ဆိုရင်ကျွန်ုပ်၏အသက်နှင့်ဝိညာဉ်ခန္ဓာကိုအလင်းမြန်ရုပ်သိမ်းတော်မူပါကျွန်ုပ်သည်ဖဖရာသခင်၏အမှုတော်၌ရဲဝံ့စွာအမှန်တရားကိုဖော်ထုတ်နိုင်သောသူဖြစ်လျင်ဖဖရာသခင်နိုင်ငံတော်အတွက်သူရဲကောင်းတစ်ယောက်ဖြစ်နိုင်ရတဲ့ကျွန်ုပ်ကိုအသုံးပြုတော်မူပါသို့မဟုတ်လေများစွာသောအမှုမတရားသောအမှုသည်ဤလောက၌များပြားသည်ဖြစ်၍ဖဖရာသခင်၏နာမတော်တော်၎င်းယေရှုခရစ်တော်၏နာမတော်၎င်းအမိပြု၍များစွာသောမိစ္ဆာပရောဖက်တို့သည်ရှိသောကြောင့်ကျွန်ုပ်သည်ဤအရာကိုကျွန်တော်ဟောပြောရပါသည်သို့သောကြောင့်ကျွန်ုပ်နှင့်အတူပါရှိတော်မူပါငါစဉ်သောညီကိုမောင်နှမများလည်းအမှားနှင့်အမှန်ကိုပိုင်းခြားတတ်သောသူများအရောက်စီတိုင်းဖြစ်စေရန်အတွက်ကျွန်ုပ်နှင့်အတူပါရှိတော်မူပါကျွန်ုပ်ပြောဆိုသည့်အရာသည်ကျွန်ုပ်၏စကားမဟုတ်ဘဲဖဖရာသခင်နှုတ်ကပတ်တော်သမကျမ်းစာကိုအခြေခံ၍ပြောသောသူဖြစ်နိုင်ရန်အတွက်ကျွန်ုပ်ကိုဖဖရာသခင်ကျွန်ုပ်အားတန်ရှင်သောဝိညာဉ်တော်အားဖြင့်လမ်းပြပို့ဆောင်တော်မူပါဟုယောသီလေးမြတ်စွာဖြင့်ယေရှုခရစ်တော်၏နာမတော်ကိုအမိပြု၍တနာခံတောင်းလျှောက်ပါ၏အာမင်ကဲချစ်စွာသောညီကိုမောင်နှမများကျွန်တော်တို့ခုခေတ်ကာလကြီးထဲမှာခရိယန်ဆိုပြီးတော့အမိခံပြီးတော့တရားဟောနေကြတဲ့ခရိယန်တွေအများကြီးရှိပါတယ်သို့တော့ဘာတွေပြောနေကြလဲဆိုတော့ကျွန်တော်နောက်ပိုင်းမှာဒီမှာပြီးရင်သူတို့ရဲ့ဗီဒီယိုဖိုင်တွေကိုကျွန်တော်ထည့်ပေးမယ်ပြီးတဲ့အခါကျရင်ကျွန်တော်ကပ္ပရဲ့သမိုင်း history ပေါ့နော်ခရိယန်ဘာသာရဲ့နောက်ခံသမိုင်းတွေရှိပါတယ်အဲ့တော့သမိုင်းတွေကိုလည်းကျွန်တော်ထည့်ပေးလိုက်မယ်ဘာဖြစ်လဲဆိုအဲ့ဒါကိုအင်္ဂလိပ်လိုနားမလဲရင်ကျွန်တော်ကိုမေးပါကျွန်တော်မြန်မာလိုတတ်နိုင်ဆုံးစူးစမ်းပြီးတော့ဘာသာပြန်ပေးပါမယ်ဘာလို့လဲဆိုတော့ခရိယန်ဘာသာမှာမှုသားကိုပြောပြီးတော့တရားဟောနေတဲ့ခရိယန်တွေအများကြီးရှိပါတယ်သူတို့ဟာကျွန်တော်တို့ပြောမယ်ဆိုရင်မိစ္ဆာ prophet တွေပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကျမ်းစာကိုနားလည်တဲ့သူတွေနဲ့ကဒီလူကမိစ္ဆာ prophet ပဲဆိုတော့လက်ညှိုးထိုးပြောရဲပါတယ်เนาะကျွန်တော်ဟာတစ်ချိန်ကခရိယာန်မဟုတ်ပါဘူးဗုဒ္ဓဘာသာစစ်ကနေပြီးတော့ကျွန်တော်ဗုဒ္ဓဘာသာစစ်ပါအဲ့ဒါပြောရင်ကျွန်တော်ကို24ပစ္စည်းယူခိုင်းမလားရတယ်โอเคကျွန်တော်ကိုဓမ္မစကြာယူခိုင်းမလားရတယ်ကျွန်တော်ငယ်ငယ်ကကျွန်တော်ကဘာသာရေးအရန်စိတ်ဝင်စားတဲ့သူဘာလဲဆိုတော့ကျွန်တော်ငယ်ငယ်ကကျွန်တော်အမဝန်ခွဲတွေဓမ္မစကြာသွားပြီးရင်ကျွန်တော်နောက်ကလိုက်သွားတယ်ကျွန်တော်အဲ့ဒီမှာဓမ္မစကြာရွေးတင်တဲ့အဖိုးကြီးကကျွန်တော်နဲ့အရန်ခင်တယ်ကျွန်တော်သူ့အိမ်မှာအမြဲတမ်းသွားနေကြဆိုတော့ကျွန်တော်သူတို့ဓမ္မစကြာရွေးရင်ကျွန်တော်အဲ့ဒီမှာဓမ္မစကြာမျိုးသမီးတွေနဲ့လည်းကျွန်တော်ရွတ်တတ်တယ်အဲ့ဒီမှာပြီးတော့ကျွန်တော်တို့ပဋ္ဌာန်းရွတ်တာပေါ့နော်ပဋ္ဌာန်းရွတ်တဲ့အခါမှာလည်းကျွန်တော်ရွတ်တတ်တယ်ဘာလို့လဲဆိုတော့ကျွန်တော်ကငငယ်တည်းကဘာသာရေးကိုစိတ်ဝင်စားတဲ့သူတယောက်ဆိုတော့ကျွန်တော်ကအဲ့ဒီဘာသာရေးအကြောင်းကိုပြောသွားလို့ရှိရင်အဲ့ဒီဓမ္မစကြာရွတ်တာတို့ပဋ္ဌာန်းရွတ်တာတို့နော်အဲ့ဒါတွေအတန်ကြားလို့ရှိရင်ကျွန်တော်မနေနိုင်ဘူးအဲ့ဒီကိုသွားရမှကျွန်တော်ကအဲ့လိုမျိုးသွားရမှလေ့လာရမှစူးစမ်းရမှမေးရမှကျွန်တော်ကကြိုက်တဲ့သဘောကျတဲ့သူတယောက်အနေနဲ့ကျွန်တော်ငငယ်တည်းကကျွန်တော်ပေါင်းတဲ့သူတွေကကျွန်တော်ရဲ့အသက်ကြီးတဲ့သူတွေကျွန်တော်အဖိုးအရွယ်တွေပဲကျွန်တော်ကတငယ်ချင်းလောက်တာများပါတယ်ကျွန်တော်နဲ့ level တွေဆိုရင်ကျွန်တော်တငယ်ချင်းမလောက်ပါဘူးဒါကြောင့်ကျွန်တော်ကငငယ်တည်းကဗုဒ္ဓဘာသာမှာဆိုရင်လည်းကျွန်တော်ဘာသာရေးအကြောင်းကိုကျွန်တော်ကလေးဘွားတွေကနားလည်တယ်လေးလာတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ခံယူချက်ကတစ်မျိုးလေလောကမှာငါအသက်ရှင်နေငါဘယ်နှစ်သေမလဲသေရင်ငါဘာဖြစ်မလဲကျွန်တော်ဒီအတွေးပဲကျွန်တော်မှရှိတယ်အခုလည်းကျွန်တော်ဒီအတွေးပဲရှိတယ်เนาะအဲ့ဒါကြောင့်ကျွန်တော်ခရိယန်ဖြစ်သွားတယ်
ခရိယန်ဘာသာတရားကိုကျွန်တော်လေ့လာတယ်ဒါကြောင့်ကျွန်တော်ခရိယန်ဖြစ်သွားတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကဗုဒ္ဓဘာသာတွေခရိယန်ဖြစ်အောင်ကျွန်တော်ပြောနေတာမဟုတ်ဘူးသို့တော့ကျွန်တော်ပြောချင်တာကခရိယန်ဘာသာထဲမှာဘာသာရေးခရိယန်ဘာသာရေးတရားဟောရောင်ဆရာရောင်ဆောင်ပြီးတော့လူများလှဲနောက်လိုက်တဲ့ခွေးတွေတကယ်တော့စံစာတတ်လို့လည်းမဟုတ်ဘူးဘာသာရေးနားလဲလို့လည်းမဟုတ်ဘူးဘာသာရေးလည်းမသိဘူးဒီကောင်တွေစံစာလည်းမတတ်ဘူးเนาะဒါပေမဲ့သူတို့ကပညာတရားမလိုပါဘူးလို့ပညာတော်မလိုပါဘူးယေရှုခရစ်တော်လက်ဝါးကားတိုင်းပေါ်မှာအသေးခံပြီးသွားလို့ပညာတရားမလိုပါဘူးလို့တက်သိခံလာပြီးဆိုရင်တော့ဒီလူကကျွန်တော်ရဲ့ရန်သူပဲတကယ်အကြီးမားဆုံးရန်သူပဲဇာရာမာနာဘရဲ့လူမျိုးကျွန်တော်ကတော့တိုက်ခံလောက်ရတာပဲเนาะအဲ့တော့ကျွန်တော်ဒီမှာစံစာကိုကျွန်တော်ဖတ်ပါမယ်ဘာပြောလဲဆိုတော့ဒီမှာစံစာကတော့ကျွန်တော်တို့ဝါလောက်ကနေဖတ်မယ်ဆိုရင်တွေ့ရပါလိမ့်မယ်တရားဟောရကျမ်းအခန်းကြီး73အငယ်၄လောက်မှာကျွန်တော်ဖတ်ပါမယ်အသင်တို့သည်ဖျားသခင်ဤနောက်တော်သို့လိုက်ကြမည်ကြောက်ရွံ့သောစိတ်နှလုံးနှင့်ပညာတော်တို့ကိုစောင့်ကြရမည်ဖျားသခင်ဤစကားတော်ကိုနားထောင်လျက်ဝိပု၍ကိုယ်တော်၌စီးကပ်မိဝဲကြလိမ့်မည်တဲ့နော်အဲဒါကြောင့်ကျွန်တော်တို့ခရစ်ယာန်ဘာသာမှာပညာတရားမလိုပါဘူးလို့ပြောလာတဲ့ခရစ်ယာန်ဆိုရင်ကျွန်တော်ကတော့ဒါကျွန်တော်ရဲ့ယန်သူပဲအကြီးအကျယ်ယန်သူပဲကျွန်တော်နည်းနည်းဝါလာဟုကနေပြီးတော့တရားဟောရကြံခန်းကြီး73အငယ်3လောက်ကနေဖတ်မယ်ထို prophet တို့သည်အိမ်မက်ကိုမြင်၍သူတို့ဤစကားကိုနားမထောင်ရအကြောင်းမူကားသူတို့သည်ဖျားသခင်ကိုစိတ်နှလုံးအကျွမ်းမဲ့ချစ်သည်မချစ်သည်ကိုဖျားသခင်သည်စုံစမ်းတော်မူ၏အသင်တို့သည်ဖျားသခင်ဤနောက်တော်သို့လိုက်ကြမည်ကြောက်ရွံ့သောစိတ်နှင့်ပညာတော်တို့ကိုစောင့်ကြရမည်တဲ့နော်ခုခေတ်ခရိယန်တရားဟောဆရာတွေဟာပညာတရားမလိုပါဘူးလို့ပြောသွားတဲ့အခါမှာကျွန်တော်ကတော့လုံးဝမကြိုက်ဘူး။ဘာကြောင့်မကြိုက်လဲဆိုတော့ဒီခရိယန်တွေဟာကျွန်တော်ကခရိယန်ငယ်ငယ်ကခရိယန်မဟုတ်ဘူးကြီးလာမှခရိယန်တယောက်ဖြစ်တယ်။အဲဒါကြောင့်ကျမ်းစာကဘာပြောလဲဆိုတော့ prophet တို့သည်အိမ်မက်ကိုမြင်သောအခါတဲ့စကားကိုနားမထောင်ရအကြောင်းမူကားသူတို့သည်ဖျားသခင်သည်စိတ်နှလုံးအကျွမ်းမဲ့ချစ်သည်မချစ်သည်ကိုဖျားသခင်သည်စုံစမ်းတော်မူ၏တဲ့သူတို့သည်ဖျားသခင်၏နောက်တော်သို့လိုက်ကြမည်အကြောင်းကြောက်ရွံ့သောစိတ်နှင့်ပညာတော်တို့ကိုစောင့်ကြရမည်စကားတော်ကိုနားထောင်လျက်ဝိပု၍ကိုးကွယ်စိတ်ကတော်မူကြလိမ့်မည်တဲ့နော်ဒါကြောင့်ဖျားသခင်ကိုဝိပုကိုးကွယ်တယ်ဖျားသခင်ကလည်းစုံစမ်းနေတဲ့သူတို့ကိုနော်သူတို့ဟာမိစ္ဆာ prophet တွေလားတကယ်စစ်မှန်တဲ့ prophet တွေလားဆိုတာကျွန်တော်တို့ဖျားသခင်ကလည်းသူတို့ကိုစုံစမ်းတယ်ကျွန်တော်တို့ကလည်းသူတို့ကိုစုံစမ်းရလိမ့်မယ်နော်အဲ့တော့နောက်ထပ်ပြီးတော့ကျွန်တော်ဟိုမှာဖတ်ပြပါမယ်ရှင်ယောဟန်ပထမစာဆောင်အခန်းကြီး4ရှင်ယောဟန်ပထမစာဆောင်အခန်းကြီး4ရှင်ယောဟန်ပထမစာဆောင်အခန်းကြီး4အငယ်1နဲ့2ကိုကျွန်တော်ဖတ်ပါမယ်ရှင်ယောဟန်ပထမစာဆောင်အခန်းကြီး4ငယ်1နဲ့2ရှင်ယောဟန်ပထမစာဆောင်အခန်းကြီး4 1နဲ့2ရှင်ယောဟန်ပထမစာဆောင်အခန်းကြီး4ရှင်ယောဟန်ပထမစာဆောင်အခန်းကြီး4အငယ်1နဲ့2ကိုကျွန်တော်ဖတ်ပြပါမယ်။ဘာပြောလဲဆိုတော့ကျမ်းစာကပြောတာကိုကျွန်တော်ပြောတာပါကျွန်တော်ရဲ့အတွေးခေါ်ကျွန်တော်ရဲ့ကိုယ်ပိုင်ဉာဏ်မဟုတ်ပါဘူး။ခတ်သိမ်းသောဝိညာဉ်တို့ကိုမယုံကြနှင့်စိတ်ဝိညာဉ်တို့သည်ဖျားသခင်နှင့်ဆိုင်သည်မဆိုင်သည်ကိုစုံစမ်းကြလော့။အကြောင်းမူကားမိစ္ဆာ prophet တို့သည်ဤလောကသို့သွားကြပြီဖျားသခင်ဤဝိညာဉ်တော်သည်အဘယ်သို့သိနိုင်မည်သနည်းဟုမူကားလူစားတိအဖျင်ကြွလာတော်မူသောယေရှုခရစ်တော်ကို
ဝင်ခံသောဝိညာဉ်မီကဖျားသခင်နဲ့ဆက်ဆိုင်၏ဒါပေမဲ့ယေရှုခရစ်တော်ကိုလက်ခံယုံကြည်ပါတယ်လို့ပြောတော်ညာလေနော်သူတို့ရဲ့အသက်တာကိုကြည်လိုက်ပါကြည့်လိုက်တဲ့အခါမှာဖျားသခင်နဲ့ဆိုင်လားမဆိုင်ဘူးလားဆိုတာကျွန်တော်တို့ဘယ်လိုသိရလဲသိရတယ်ကျွန်တော်တို့ကြည့်တဲ့အချိန်မှာခုခေတ်ခရိယန်တွေအများစုဟာဖျားသခင်ဟာခရစ်တော်ကိုယုံကြည်ရင်ပညာတရားမလိုဘူးလို့သက်သေခံနေတဲ့တရားခုခေတ်ခရိယန်တွေမှုသားကိုသုံးပြီးတော့တရားဟောနေတဲ့ခရိယန်ဆိုတာကျွန်တော်ဘယ်လိုလုပ်သိလဲဆိုတော့ကျွန်တော်ပြောပြမယ်โอเคသူတို့ပြောတယ်ပညာတရားခရစ်တော်ကိုယုံကြည်ရင်ပညာတရားမလိုပါဘူးတဲ့โอเคအဲ့တော့ကျမ်းစာကဘာပြောလဲဆိုတော့ကျွန်တော်နဲ့အတူကျမ်းစာရှိတဲ့သူကျမ်းစာအုပ်ကိုဖွင့်ပြီးတော့ဖတ်စစ်ချင်ပါတယ်ရှင်ယောဟန်ပထမစာဆောင်အခန်းကြီး1အငယ်3ကနေပြီးတော့ကျွန်တော်6ကိုဖတ်ပါမယ်ဘာပြောလဲဆိုတော့ကျမ်းစာကထိုသခင်ကျမ်းစာကဘာပြောလဲထိုသခင်ကိုကိုယ်တိုင်သိကျွမ်းသည်ကဘယ်သို့သိရသနည်းဟုမူကားပညာတော်တို့ကိုစောင့်ရှောက်လင်သိရသည်ဒီကျမ်းစာကဘာပြောလဲဆိုတော့ထိုသခင်ကိုဘယ်သို့သိရသနည်းဆိုတော့ပညာတော်တို့ကိုစောင့်ရှောက်လင်သိရသည်တဲ့နော်ပညာတော်ခရိယန်အခုခေတ်ခရိယန်တရားဟောဆရာတွေကခရစ်တော်ယုံကြည်ရင်ပညာတော်မလိုပါဘူးလို့ပြောတဲ့ခရိယန်ဟာခုနကကျွန်တော်ပြောသွားတယ်လို့ဖျားသခင်နဲ့ဆိုင်သည်မဆိုင်သည်ကိုစုံစမ်းကြလောတဲ့ဖျားသခင်ရဲ့လူမဟုတ်ဘူးဆိုတာကျွန်တော်တို့သိရတယ်နော်အဲ့တော့ရှေ့ဆက်ပြီးတော့ဗာပြောလဲဆိုတော့၄မှာထိုသခင်ကိုငါသိ၏ပညာတော်ကိုမဆောင်ဘဲလက်ဆိုသောသူသည်မူသာကိုသုံးသောသူဖြစ်၍ထိုသူသည်သစ္စာမရှိတဲ့ခုခေတ်ခရိယန်နေဟာပညာတော်မလိုပါဘူးယေရှုခရစ်တော်လို့ယုံကြည်ရင်ယေရှုခရစ်တော်လက်ဝါးကားတိုင်းပေါ်မှာအသေးခံပြီးပြီပညာတော်မလိုဘူးလို့တရားဟောတဲ့သူတွေဟာတဲ့မှုသာကိုပြောသောသူဖြစ်တယ်တဲ့ထိုသူသည်သစ္စာမရှိသောသူလည်းဖြစ်တယ်ဆိုတာကျမ်းစာကပြောတယ်ထိုသခင်၌ဤစကားတော်ကိုနားထောင်သောသူမိဒီကဖျားသခင်ကိုချစ်ချင်းမေတ္တာနှင့်အမှန်ပြည့်စုံ၏ငါတို့သည်ထိုသခင်၌ရှိကြောင်းကိုထိုသို့အားဖြင့်သိရ၏ဖျားသခင်ရဲ့စကားတော်ကိုခရစ်တော်၌ရှိတယ်ဆိုရင်တဲ့ဘာဖြစ်လဲဆိုတော့သခင်ဤစကားတော်တို့ကိုနားထောင်သောသူမိဒီကချစ်ချင်းမေတ္တာနဲ့အမှန်ပြည့်စုံ၏တဲ့နော်ဒါကြောင့်ခရစ်ယာန်ဘာသာမှာပညာတရားမလိုဘူးလို့ဟောတဲ့တရားဟောဆရာဟာမှုသားကိုသုံးတဲ့သူဖြစ်တယ်ထိုသူဟာတဲ့တစ္ဆာမရှိသောသူလည်းဖြစ်တယ်တဲ့နော်ပြီးတော့ဘာဖြစ်လဲဆိုပညာတော်ကိုစောင့်တဲ့သူကပညာတော်ကိုစောင့်နေဖခင်ရဲ့စကားကိုကျမ်းစာကိုသေချာနားထောင်တဲ့သူကတဲ့ဖခင်သခင်နဲ့အတူရှိကြောင်းချစ်ချင်းမေတ္တာနဲ့အမှန်ပြည့်စုံတယ်ဆိုတာကိုကျမ်းစာကတိတိကျကျဖော်ပြထားပါတယ်အဲ့တော့ထိုသို့အားဖြင့်သိရ၏ထိုသခင်၌ငါတို့သည်တည်၍ထိုသခင်ကျင့်တော်မူသည့်အတိုင်းငါတို့ကျင့်ရမည်တဲ့ယေရှုခရစ်တော်ဟာလောကမှာကြွလာတဲ့ပညာတော်အလုံးစုံတို့ကိုစောင့်ရှောက်တယ်ပညာတော်အလုံးစုံတို့ကိုကျင့်တယ်နော်ခရိယန်ဘာသာဟာပညာတော်လည်းမလိုဘူးလို့သက်သေခံနေတဲ့ခရိယန်တရားဟောဆရာတွေကမှုသာကိုပြောတဲ့တရားဟောဆရာတွေလည်းဖြစ်တယ်ပြီးတော့ဟွာလည်းမဟုတ်ဘူးတကယ်စစ်မှန်တဲ့ခရိယန်လည်းမဟုတ်ဘူးဆိုတာကျွန်တော်တို့သိရတယ်အဲ့တော့သူတို့ကဘယ်လိုတရားဟောဆရာတွေလဲဆိုတာကျွန်တော်နဲ့အတူတစ်ချက်လောက်ဖတ်ကြည့်ရအောင်ကောရိန္သုဩဝါဒစာဆောင်အခန်းကြီး7ကောရိန္သုဩဝါဒစာဆောင်ဒုတိယဆောင်အခန်းကြီး7အခန်းကြီး7အငယ်ဝါလောက်မှာ73-74မှာကျွန်တော်ဖတ်ပါမယ်7အငယ်73-74မှာကျွန်တော်ဖတ်ပါမယ်။ဘာပြောလဲဆိုတော့ကျမ်းစာမှာပြောတယ်။အကြောင်းမူကားထိုသူတို့သည်မိစ္ဆာတမန်ဖြစ်ကြ၏။ခရစ်တော်ဤတမန်ယောင်ဆောင်၍လှည့်ဖျားတတ်သောအမှုဆောင်ဖြစ်ကြ၏။ဤအမှုသည်အံ့ဩဖွယ်ဖြစ်သည်မဟုတ်တဲ့နော်။ဇာရန်ပင်သည်လည်းအလင်းဤတမန်ယောင်ဆောင်တတ်၏။
都譬如下头的票马前的那个好样上那边，好样上那边别都所谓的你，别都所谓的你的，托住多的见过超越就。见代နောက်ဆုံးအကျိုးအပြစ်ကိုခံရတဲ့တန်းတဲ့နော်ခရစ်ယာန်ခုခေတ်တရားဟောဆရာတွေဟာတဲ့ခရစ်တော်ဤတမန်ဘုရားသခင်ရဲ့ကောင်းကင်ခရစ်တော်ဤတမန်ရောင်ဆောင်ပြီးတော့တရားဟောနေတဲ့ခရစ်ယာန်တွေပဲဖြစ်တယ်တဲ့နော်ခရစ်တော်ဤတမန်ရောင်ဆောင်၍လှည့်ပြားထသောအမှုဆောင်ဖြစ်ကြ၏တဲ့ဒါကြောင့်ကျွန်တော်တို့ခရစ်ယာန်ဘာသာဆိုတာတချို့ကပြောတယ်ဟာယုံကြည်ရင်ကယ်တင်ခြင်းရမယ် sorry ပဲနော်ဘာကြောင့်လဲဆိုလှည့်ပြားတတ်သောအမှုဆောင်ဖြစ်ကြ၏ဇာရန်ပင်သည်လည်းအလင်းဤတမန်ရောင်ဆောင်တတ်၏တဲ့နော်ဘာဖြစ်လဲဆိုအခုခေတ်ခရစ်ယာန်တရားဟောဆရာတွေအများများကဒါခရစ်တော်ကိုယုံကြည်ရင်ပညာတော်မလို့ဘူးလေယေရှုခရစ်တော်လဝါကားတိုင်းပေါ်မှာအသေးခံသွားပြီးပြီလို့လိန်ညာပြီးတော့ပြောနေတာဖြစ်တယ်နော်အဲ့တော့ဖြောင့်မတ်ခြင်းတရားကိုဟောရောင်ဆောင်တော့ဆရာများဖြစ်ကြ၏နောက်ဆုံး၌တဲ့သူတို့သည်အကျိုးပြစ်ကိုခံရတဲ့တန်းတဲ့ဒါကြောင့်ခရစ်ယာန်ဘာသာပညာတရားကိုအမှန်တရားကိုဟောရောင်ဆောင်တဲ့ခရစ်ယာန်တွေဖြစ်တယ်သို့တော်လည်းသူတို့ဟာသူတို့ရဲ့အကျင့်ကိုထောက်ရင်သူတို့ရဲ့သဘောကိုသိရလိမ့်မယ်တဲ့နော်ဒါပေမဲ့ကျွန်တော်တို့ကျမ်းစာကိုတတ်လို့တရားဟောတဲ့ဆရာတွေတော့မဟုတ်ပါဘူးဘာလို့လဲဆိုတော့ဘာသာရေးထဲမှာဝင်လာပြီးတော့တရားဟောရအောင်ကျမ်းစာတိုက်အောင်ဆောင်တရားဟောဆရာရောင်ဆောင်လုပ်နေတဲ့ဆရာတွေဆိုတာကျွန်တော်တို့သိတာတယ်အဲ့တော့ကျွန်တော်ဒီနေရာမှာဗာပြောချင်လဲဆိုတော့ယေဇကျေလအခန်းကြီး20ဟွာလောက်မှာကျွန်တော်အနည်းငယ်ဖတ်ချင်ပါတယ်ယေဇကျေလအခန်းကြီး20ကျမ်းစာအုပ်ရှိတဲ့သူကျေးဇူးပြု၍ဖတ်ပါယေဇေလအခန်းကြီး20နဲ့ဒီဝါလောက်ကနေပြီးတော့26လောက်ကနေပြီးတော့ကျွန်တော်ဖတ်ပါမယ်။ဘာပြောလဲဆိုတော့ယေပရောဟိတ်တို့သည်တဲ့ငါဤတရားကိုဖျက်၍ငါဤတန်ရှင်းရာဌာနကိုလည်းညင်ညူးစေ၏တဲ့။တန်ရှင်းသောအရာမတန်ရှင်းသောအရာကိုမပိုင်မခြားစင်ကြယ်သောအရာမစင်ကြယ်သောအရာကိုယောနောတတ်ကြ၏မပိုင်မခြားယောနောတတ်ကြ၏ငါဤဥပုံနေတို့မှလည်းမျက်နာလွဲ၍သူတို့၏အလယ်၌ရှုံချခြင်းကိုခံရ၏မင်းတို့သည်လည်းကိုက်ဖြတ်တတ်သောခွေးကဲ့သို့ပြည်လယ်၌ဖြစ်၍မတရားသောစီးပွားကိုရှာလိုသောငါလူသက်ကိုတတ်၍သူတစ်ပါးကိုသုတ်တင်ပယ်ရှင်းတတ်ကြ၏ယေပရောဟိတ်တို့သည်လည်းထာဝရဘုရားသခင်မိန့်တော်မူသည်ဟုထာဝရဘုရားသခင်မိန့်တော်မူသည်ဟု၎င်းထာဝရဘုရားသခင်မိန့်တော်မူသည်ဟုမိန့်တော်မမူပဲအချင်းဤသောအရာကိုမြင်၍မှုသာစကားကိုပြောဆိုတတ်ကြ၏တဲ့နော်အင်္ဂလိပ်နဲ့မိုးမှန်တတ်ကြ၏တဲ့ခုခေတ်ခရိယန်ဘာသာတရားဟောဆရာတွေကကျွန်တော်ဒီမှာကျမ်းစာတစ်ပိုင်းချင်းကိုကျွန်တော်ရှင်းပြသွားမယ်။ဘာဖြစ်လဲဆိုတော့ယေပရောဟိတ်တို့သည်လေတဲ့ငါဤတရားကိုဖျက်၍တန်ရှင်းသောအရာတန်ရှင်းရာဌာန၌ညင်ညူးစေ၏တဲ့ခရိယန်ဘာသာမှာခရိယန်ဘာသာတန်ရှင်းသောအရာဆိုတာဘာရှိလဲဆိုတော့ကျွန်တော်တို့ကျမ်းစာထဲမှာဖတ်ကြည့်တဲ့အခါမှာဘုရားသခင်ကဥပုံနေ့ကိုတန်ရှင်းစေခြင်းကထိုနေ့ရက်ကိုအောက်မေ့လောလို့ကျမ်းစာကဒီတိုင်းပဲပြောပါတယ်။အဲ့တော့ခရိယန်ဘာသာတွေကအခုခေတ်ခရိယန်ဘာသာတွေကဘာလဲဆိုတော့ဘာသာရေးဂိုင်းကနဘာသာရေးယူဝါဒကနေပြီးတော့ဥပုံနေ့ကိုသိုတင်ကြပါတယ်ဘာသာရေးယူဝါဒကနေပြီးတော့ဥပုံနေ့ကိုသိုတင်ကြပါတယ်ဘာသာရေးဂိုင်းကနကလို့ဒီလိုမျိုးပြောတာကိုတွေ့ရတယ်နော်အဲ့တော့ရှေ့ဆက်ပြီးတော့တန်ရှင်းသောအရာမတန်ရှင်းသောအရာမပိုင်မခြားမစင်ကြယ်သောအရာစင်ကြယ်သောအရာကိုယောနောတတ်ကြ၏တဲ့ကျမ်းစာကဒီတိုင်းပဲပြောတယ်ခရိယန်ဘာသာတနုကနေနေ့ဝိပုကိုးကွယ်ခြင်းဆိုတာကျွန်တော်ကို
ကဘာဦးကျန်အခန်းကြီး1ကနေပြီးတော့ဗျာဒိတ်ကျန်အခန်းကြီး20နဲ့နေအခန်းငယ်ဝါထီအောင်ရှာပြလုံးဝမရှိဘူးကျွန်တော်ပြန်ဖတ်ပြမယ်ယေဇကျေလအခန်းကြီး20နဲ့နေအငယ်26ကနေပြီးတော့ကျွန်တော်ပြန်ပြီးတော့ဖတ်ပြမယ်ယေပရောဟိတ်တို့သည်လေငါဤတရားကိုဖျက်၍ငါဤတန်ရှင်းရာဌာနကိုလည်းညင်ညူးစေ၏တန်ရှင်းသောအရာမတန်ရှင်းသောအရာမပိုင်မချစင်ကြယ်သောအရာမစင်ကြယ်သောအရာယောနောတကြ၏ငါဤဥပုံနေတို့မှလည်းမျက်နာလွဲ၍သူတို့၏အလယ်၌ရှုံချခြင်းကိုခံရ၏တဲ့နော်အခုခေတ်ခရိယန်တရားဟောဆရာတွေဟာဘာသာရေးခိုင်ကနာဘာသာရေးအယူဝါဒကဥပုံနေကိုသို့သင်ပါတယ်လို့ပြောတယ်ဒါပေမဲ့ကျမ်းစာကပြောလဲငါဤဥပုံနေတို့ကိုလည်းမျက်နာလွဲ၍သူတို့၏အလယ်၌ရှုံချခြင်းကိုခံရ၏တဲ့ကျမ်းစာကဒီတိုင်းပြောတယ်ဒါကြောင့်ခရိယန်ဘာသာဟာတနင်္ဂနွေနေ့ဝိပုကိုးကွယ်ခြင်းဆိုတာကျွန်တော်ကိုဘေပါစတာပဲဖြစ်ဖြစ်ဘေဘာခရိယန်ဘာသာဒေါက်တာဝီဝီပဲဖြစ်ဖြစ်ဘေကျမ်းစာကျောင်းအုပ်ဆရာကြီးပဲဖြစ်ဖြစ်ကျွန်တော်ကိုလာဖြေပြပါဖြေပြနိုင်လို့ရှိရင်ခင်ဗျားတို့ကိုကျွန်တော်ဖះမရှိခိုးဘူးခင်ဗျားတို့ကိုကျွန်တော်ကတော့မယ်ခင်ဗျားတို့ကိုဖះတဲ့စုကိုးကွယ်မယ်ရှင်းလားမဖြေနိုင်ဘူးဆိုရင်ဒီလူတွေဟာမိစ္ဆာပရောဖက်စစ်တွေပဲเนาะအဲ့တော့ကျမ်းစာကပြောလဲငါဤဥပုံနေတို့မှလည်းမျက်နာလွဲ၍သူတို့၏အလယ်၌ရှုံချခြင်းကိုခံရ၏ဒီကောင်လေးကျမ်းစာကြောင်းသွားတက်တယ်တဲ့ဘယ်ကျမ်းစာကြောင်းသွားတက်လဲတော့မသိဘူးเนาะအဲ့ဒါကြောင့်ကျမ်းစာကြောင်းသွားတက်တယ်ဘယ်ကျမ်းစာကြောင်းကနေသင်လိုက်တာလဲမသိဘူးဘယ်ကျမ်းစာအုပ်ကိုကင်လာတာလဲမသိဘူးဒါပေမဲ့ဖျားသခင်၏ဥပုံနေတို့ကိုရှုံချ၍သူတို့၏အလယ်၌ငါသည်ရှုံချခြင်းကိုခံရ၏လို့ဖျားသခင်ကပြောထားတာကိုကျွန်တော်တို့တွေ့ရတယ်သူတို့၏အလယ်၌ငါသည်ရှုံချခြင်းကိုခံရ၏တဲ့မင်းတို့သည်လေတဲ့ကောင်းသောအရာကိုကိုက်ဖြတ်တတ်သောခွေးနဲ့တူ၏တဲ့ပြည်လေ၌မတရားသောစီးပွားကိုရှာလိုသောငါလူသက်ကိုတတ်၍တုတ်တင်ပယ်ရှင်းတတ်ကြ၏တဲ့ကဲအဲ့တော့ကျမ်းစာကဘာပြောလဲဆိုတော့ကျွန်တော်တို့ယောမဘုရင် AD 321မတ်လ9ရက်နေ့မှာယောမဘုရင်ခေါင်းဆွဲထင်းကနေပြီးတော့တနင်္ဂနွေနေ့ဝိပုကိုးကွယ်ရမယ်ဆိုတာကပ္ပရဲ့ International Sunday Law ဆိုတာကျွန်တော်တို့ AD 300ဝါလောက်မှာAD 321မှာ International Sunday Law တခါထွက်လာပြီးပြီအဲ့ဒီချိန်တုန်းကလူတွေကိုဘလောက်ထိအောင်တတ်ခဲ့လဲဆိုတော့ကပ္ပပေါ်မှာတန်း90ကျော်တတ်ခဲ့တယ်တသန်းတော့မဟုတ်ဘူးเนาะတန်း90ကျော်တတ်ခဲ့တယ်တတ်ခဲ့ပြီးတော့ဒီတနင်္ဂနွေနေ့ကိုဝိပုကိုးကွယ်ခြင်းလုပ်ပြီးတော့ခရိယန်ဘာသာပါဆိုပြီးတော့တက်သိခံနေတဲ့တရားဟောဆရာတွေရှိတယ်ကျမ်းစာကဒါကြောင့်ပြောတယ်ကောင်းသောရာကိုကိုက်ဖြတ်သောခွေးကဲ့သို့တဲ့မတရားသောစီးပွားကိုရှာလိုသောငါလူသက်ကိုသတ်၍သူတို့၏အလယ်၌သူတို့သည်တဲ့တုတ်တင်ပယ်ရှင်းတတ်ကြ၏တဲ့ကျမ်းစာကပြောတာရှင်းလေးပဲเนาะအဲ့တော့ကျွန်တော်တို့ကျမ်းစာတတ်လို့တရားဟောတာလားထမင်းငါလို့တရားဟောတာလားကျွန်တော်ဒီတိုင်းပဲမေးချင်တာဒါကြောင့်ကျမ်းစာတတ်လို့တရားဟောတာဆိုရင်ကျမ်းစာကိုအတိုင်းပဲပြောပါတခါလေကျွန်တော်တွေ့တယ်ခရိယန်ဘာသာတွေကျမ်းစာတပိုင်းမပါဘူးပြောသွားတာဟောသွားတာเนาะအဲ့တော့ရှေ့ဆက်ပြီးပြောလဲဆိုတော့ prophet တို့စီလေတဲ့ဘုရားသခင်မိန့်တော်မူသည်ဟုဘုရားသခင်မိန့်တော်မမူပဲအချင်းနီးသောအရာကိုမြင်၍မူသာစကားကိုဟောပြောလျက်တဲ့အင်္ဂရိနှင့်မိုးမှန်ကြ၏တဲ့ဘာလဲဆိုအချင်းနီးသောအရာကိုမတရားသောစီးပွားကိုရှာလိုသောငါလူသက်ကိုသတ်၍တဲ့သူတို့၏အလယ်၌ချင်းနီးသောအရာကိုမြင်၍မူသာစကားကိုပြောတတ်ကြ၏တဲ့ခရိယန်ဘာသာမှာဘလောက်ထိအောင်ကျမ်းစာတတ်လို့တရားဟောနေတာလဲတော့မသိဘူးကျွန်တော်ပြောတယ်ကျွန်တော်ရှေ့မှာလာပြီးတော့တနင်္ဂနွေနေ့ကိုဝိပုကိုးကွယ်ပြီးတော့ကယ်တင်ခြင်းတို့ယုံကြည်ခြင်းတို့လာမပြောကြပါနဲ့
ကျွန်တော်မပြောချင်ဘူးအတိုက်ခံမလုပ်ချင်ဘူးတချို့ကကျွန်တော်ကိုသူတို့ group လေးတွေလှုပ်ထားတယ် group ထဲမှာထည့်ချင်လိုက်တဲ့ပြီးရင်ကျွန်တော်ကသူတို့ပြောတာမမှန်ရင်ကျွန်တော်ကမရဘူးပြောချင်တယ်ဒါကြောင့်ကျွန်တော်ကမပြောချင်လို့သူတို့နဲ့ကျွန်တော်အတတ်နိုင်ဆုံးရှောင်တယ်ကျွန်တော်ကသူစံစာရေးတယ်ကိုကသူပဲနေတယ်သူများ group ထဲမှာဝင်ထည့်လို့ရှိရင်ကျွန်တော်ကိုကသူထွက်ပလိုက်တယ်သူတို့ထည့်ရင်လည်းကျွန်တော်လက်မခံဘူးဘာကြောင့်လဲဆိုတော့ကျွန်တော်နဲ့ကတဲ့မှာမဟုတ်ဘူးကျွန်တော်ကမဟုတ်မခံပြီးတော့သူများပြောတာမမှန်ရင်လည်းလက်ခံတဲ့သူမဟုတ်ဘူးเนาะအဲဒါကြောင့်ပြည်လေနိုင်တဲ့မှုသာစကားကိုပြောတတ်ကြ၏တဲ့အင်္ဂလိပ်နဲ့မိုးမှန်၍မိုးမှန်တတ်ကြ၏တဲ့ရှေ့ဆက်ပြောတယ်ပြည်လေနိုင်ပြည်သားတို့ကိုညှင်းဆဲ၍ဓာကိုပြ၍ငမ်းမွေသောသူတို့ကိုနှိပ်စက်ခြင်းအားတပါးသောအမျိုးသားတို့အားမတရားသဖြင့်ညှင်းဆဲခြင်းကိုပြုကြ၏တဲ့ကျွန်တော်ပြောမယ်ခရိယန်ဘာသာတနုကနေနေဝိပုကိုးကွယ်ခြင်းဆိုတာလူကိုသတ်ပြီးတော့မှဒီဝိပုကိုးကွယ်ခြင်းကလောက်လာတာအဲ့ဒီဝိပုကိုးကွယ်ခြင်းကတနုကနေနေဝိပုကိုးကွယ်ခြင်းကကျွန်တော်တို့ကျမ်းစာထဲမှာမရှိဘူးယောမဘယင်ကောင်ဆယ်တင်းက AD 321မှာလူတွေကိုသတ်ပြီးတော့ခရိယန်တွေကိုသတ်ပြီးတော့နော်ခရိယန်ယုံကြည်သူတွေကိုသတ်ပြီးတော့တနုကနေနေကိုဝိပုကိုးကွယ်ခြင်းကိုလှုပ်လာတာလှုပ်လာပြီးတဲ့အချိန်မှာအဲ့ဒီအချိန်မှာယောမသူကယောမဘယင်ကသူတို့ဘီအဲ့ဒီမှာဘာဖြစ်လဲဆိုတော့ပြင်သစ်နဲ့သွားပြီးတော့ပတ်သက်တယ်ကျွန်တော်တို့သမိုင်းကိုလေ့လာတဲ့အချိန်မှာဘီရှော့ကနိုင်ငံရေးလဲလုပ်တယ်ဘာသာရေးလဲလုပ်တယ်အဲ့ဒီမှာသူတို့ကလူကိုလည်းသတ်တယ်နော်အဲ့ဒါကြောင့်သူတို့အကျမ်းစာကပြောထားတာပြည်လေ၌ဓာကိုပြ၍ညှင်းဆဲတတ်၏ငတ်မွန်သောသူတို့ကိုနှိပ်စက်ခြင်းအားတပါးသောအမျိုးသားတို့ကိုညှင်းဆဲ၍တဲ့နော်ပြည်ဖြစ်စည်းစေခြင်းကတဲ့ကျမ်းစာကပြောတာလူတွေကနားမလဲပဲနဲ့ကျမ်းစာမတာဖဲနဲ့ခုခေတ်တရားဟောနေတယ်အဲ့ဒါကြောင့်ကျွန်တော်ပြောလိုက်မယ်ညီဗုဒ္ဓဘာသာညီကိုမောင်နှမများကျွန်တော်ကခင်ဗျားတို့ကိုခရစ်ယာန်နဲ့ဝင်ခိုင်းတာမဟုတ်ဘူးခရစ်ယာန်ဘာသာကိုလေ့လာပါလို့ကျွန်တော်ပြောနေတာဒါကြောင့်ပြောတာခရစ်ယာန်ဘာသာဟာတခါတဲ့ဗုဒ္ဓဘာသာတွေရုပ်ထုစင်ထုကိုးကွယ်ပါတယ်ဆိုပြီးတော့ပဲပြောနေတာဒါပေမဲ့သူတို့ကိုယ်တိုင်ကအမှန်တရားကိုဟောတဲ့ခရစ်ယာန်တွေမဟုတ်ဘူးသူတို့ကိုယ်တိုင်ကဖျားသခင်အမိန့်တော်မမူပဲအချင်းဤသောຢာကိုမြင်၍မှုသာစကားကိုဟောပြောတတ်ကြ၏ကျမ်းစာကပြောတာရှင်းရှင်းလေးပါအဲဒါကြောင့်ကျွန်တော်ကကျမ်းစာရေးတာကခရစ်ယာန်တွေအတွက်ရေးတာမဟုတ်ဘူးဗုဒ္ဓဘာသာတွေကိုကျမ်းစာမတတ်လို့ကျမ်းစာတတ်အောင်လို့ခရစ်ယာန်တွေလိန်တာကိုသိအောင်လို့ကျွန်တော်ရေးနေတာဖြစ်တယ်ကျွန်တော်ခရစ်ယာန်တွေအတွက်အုံနောက်ထဲမှာစိတ်မဝင်စားဘူးဒီကောင်တွေကလူလိန်တွေပဲလိန်ပြီးသားလိန်ပါလေပဲသူတို့ကခရစ်ယာန်လို့နာမည်ခေါ်ပြီးတော့ခရစ်ယာန်မဟုတ်ဘူးမိစ္ဆာခရစ်ယာန်လို့ခေါ်တယ်ကျမ်းစာကပြောတာမိစ္ဆာပရောဖက်ခရစ်တော်ဤတမန်ယောင်ဆောင်သောမိစ္ဆာပရောဖက်ဖြစ်ကြ၏တဲ့ခုခေတ်အဲ့ဒါကြောင့်ပြောလို့သူတို့ကပြောတယ်တခါတည်းယုံကြည်ခြင်းတို့ကယ်တင်ခြင်းတို့ဒီထဲမှာကျွန်တော်လောက်ပေးလိုက်မယ်သူတို့ရဲ့ဗီဒီယိုဖိုင်တွေပါထည့်လိုက်မယ်ပြီးရင်နောက်ပိုင်းမှာချစ်စွာသောညီကိုမောင်မများကျွန်တော်ပြောမယ်ခရစ်ယာန်ဘာသာခရစ်ယာန်လို့လာပြီးတော့တက်တဲ့ခိုင်ခင်ဗျဘယ်နေ့ကိုဥပုသ်ဆောင်းတာလဲတနုကနေနေ့ကိုဥပုသ်ဆောင်းတာလားလို့မေးလိုက်မေးရင်ခင်ဗျမိစ္ဆာပရောဖက်ပဲခင်ဗျအကျုပ်အိမ်ပေါ်ကဆင်းလို့တာမောင်းချရှင်းရှင်းလေးပဲဘာမှပြောမနေနဲ့ခင်ဗျဘယ်ခရစ်ယာန်လဲသမ္မာကျမ်းစာထဲမှာကပ္ပဦးကျမ်းအခန်းကြီး1အခန်းကြီး1မှာရှိတဲ့ခင်ဗျအဲ့ဒီတတ္တမနေဥပုံနေစောင့်တာလားဒါမှမဟုတ်ရင် AD 321မတ်လ9ရက်နေ့ကယောမဘယင်လှုပ်ထားတဲ့ဥပုံနေစောင့်တာလားဒီတိုင်းပဲမေးလိုက်လို့သူကဟိုပြောဒီပြောဆိုရင်မောင်းချလိုက်ရှုပ်တယ်လက်ခံမနေနဲ့အိမ်ထဲမှာခြိရှုပ်တယ်မြေလေးတယ်အိမ်လေးတယ်အလကားပဲနော်ဘာဖြစ်လဲဆိုတော့ဒီလူတွေကလူသက်ပြီးတော့ဒီတရားဒီမတရားသောစီးပွားကိုရှာတယ်လူသက်ကိုသတ်တယ်ဖျားသခင်ရဲ့ဥပုံနေ့ကိုရှုံချတယ်ဒါကြောင့်ညီကိုမောင်မများကျွန်တော်ပြောမယ်ဗုဒ္ဓဘာသာတွေတတိထားပါခရစ်ယာန်ဆိုတဲ့နာမည်ကြီးတတ်ပြီးတော့လေလာပြီးတော့ကယ်တင်ခြင်းတို့ယုံကြည်ခြင်းတို့ပြောနေရင်ခ
ခမရဘယ်ဥပုံလေးကိုစောင့်တာလဲလို့မေးလိုက်ပါမေးလိုက်လို့သူတို့ပြောလိုက်မယ်ခရစ်တော်ရှင်ပြန်ထမြောက်ရာနေ့ကျွန်တော်တို့ဝိပုကိုးကွယ်တာပါ sorry ပဲခမရ go away ပဲမောင်းတော့လုံးဝလက်ခံမနေနဲ့ go away လို့ပဲမောင်းချလိုက်ပြီးတာပဲဘာဖြစ်လဲ go away အဲ့လောက်ပဲပြောလိုက်ဘာမှပြောမနေနဲ့မင်းဝေးဝေးသွားငါးစိတ်မလားနဲ့ခမရတို့မှုသာနဲ့ပြောတဲ့ခရိယန်နေကျမ်းစာတိုင်းနဲ့အသက်ရှင်တာမဟုတ်ဘူးဒီတိုင်းပဲပြောလိုက်ဘသူပြောခိုင်းလဲလို့ယူဦးပြောခိုင်းတယ်အဲ့လိုဆိုပြောခိုင်းတယ်ဒီတိုင်းပဲပြောလိုက်ဘာလို့လဲဆိုတော့ဒီလူတွေကဖျားသခင်ဤတန်ရှင်းသောအရာမတန်ရှင်းသောအရာကိုမပိုင်မချစင်ကြယ်သောအရာမစင်ကြယ်သောအရာကိုမပိုင်မချတဲ့တန်ရှင်းသောအရာတန်ရှင်းသောအရာကိုယောနော၍သူတို့ဤလယ်၌ငါဤဥပုံနေတို့မှလည်းမျက်နှာလွှဲ၍သူတို့လယ်၌ရှုံချခြင်းကိုခံရ၏တဲ့ဖျားသခင်ကိုတော်တိုင်ပြောတာဖျားသခင်ကိုတော်ရဲ့ prophet တွေကိုတော်ဂိုင်းနေပြီးတော့ဖျားသခင်ကပြောလို့ဒီကျမ်းစာကိုရေးထားတာဒါကြောင့်သူတို့ဟာတဲ့ဘာဖြစ်လဲဆိုတော့ရှင်းဆက်ပြီးတော့ပြောလဲမင်းတို့သည်လေကောင်းသောအရာကိုကိုက်ဖြတ်သောတဲ့တောခွေးကဲ့သို့ပြည်လယ်၌မတရားသောစီးပွားကိုရှာလိုသောငါလူသက်ကိုသတ်၍မတရားသောတုတ်သင်ပေရှင်းတတ်ကြ၏တဲ့ခရိယန်ဘာသာတနင်္ဂနွေနေ့ဝိပုကိုးကွယ်ခြင်းဆိုတာကျွန်တော်တို့ခရိယန်ဘာသာကျမ်းစာအုပ်ထဲမှာမရှိဘူး AD 321ယောမဘုရင်ကွန်စတင်ကနေပြီးတော့တနင်္ဂနွေနေ့ဝိမပြုမကိုးကွယ်တဲ့သူတွေ Sunday ဆိုတာကနေဖျားရဲ့နေ့ဒီနေ့ကိုယောမဘုရင်ကွန်စတင်ကနေဖျားကိုကိုးကွယ်တဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်ဒါကြောင့်နေဖ Sunday ကိုမကိုးကွယ်တဲ့နေ့သူတွေမှန်များကိုတပ်ဖြတ်ပြီးတော့ဒီကျွန်တော်ကဓမြင့်သက်ရန်တိုက်ပေးတာမဟုတ်ဘူးเนาะအမှန်တရားကိုကျွန်တော်ပြောတာတနင်္ဂနွေနေ့ဝိပုကိုးကွယ်ခြင်းလုပ်တဲ့ခရိယာလူကိုသတ်ပြီးတော့လှုပ်ထားတဲ့ဥပုံတွေပဲဖြစ်တယ်တကယ်ကျမ်းစာထဲမှာခရိယာနေကိုင်တဲ့ကျမ်းစာအုပ်ထဲမှာယူဒသာမဲ့ပြောကျွန်တော်တို့ခင်းချင်းပဲပြောဘယ်လိုကျမ်းစာအုပ်ပဲပြောသူတို့ကိုင်တဲ့ကျမ်းစာအုပ်ထဲမှာတနင်္ဂနွေနေ့ဝိပုကိုးကွယ်ရမယ်ဆိုတာမရှိဘူးတနင်္ဂနွေနေ့ကိုဝိပုကိုးကွယ်ခြင်းဆိုပြီးကယ်တင်ခြင်းတို့ယုံကြည်ခြင်းတို့ဟာလေလုယာဖခင်သခင်ကိုချီးမွမ်းပါတယ်အလကားပြောတာဒီလူတွေနော်လူအသက်ကိုသတ်ပြီးတော့မတရားသောစီးပွားကိုရှာလိုသောငါလူသက်ကိုသတ်၍သူတို့၏အလယ်၌ငါသည်ရှုံချခြင်းကိုခံရ၏ဖခင်သခင်ကဒီတိုင်းပဲပြောတယ်ဒါကြောင့်ခုခိခရိယန်တွေကဘာလဲတူလဲဆိုတော့တခါတည်းကျွန်တော်တို့ဥပုံနေ့ကျမ်းစာထဲမှာရှိတဲ့ဥပုံနေ့ကိုစောင့်တဲ့သူတွေကိုဘာသာရေးခိုင်းကနာကဘာသာရေးယူဝါဒကပညာတရားသို့သင်ပါတယ်ဒီစီယာတွေဟာဘလောက်ထိအောင်ယုံညံ့လဲဆိုတော့ကျွန်တော်တို့သမကျမ်းစာထဲမှာရှိတဲ့ဥပုံနေ့ကိုစောင့်တဲ့သူတွေကိုလိုက်ပြီးတော့အပြစ်ရှာတယ်အပုတ်ချတယ်သူများတွေနားမလဲတဲ့သူတွေကိုရှေ့မှာထင်အောင်ထင်မှားဖြစ်အောင်လှုပ်ပြီးတော့ပြောနေတဲ့သူတွေဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်ပြောချင်တာညီကိုမောင်နှမများသေချာလေ့လာပါခရိယန်ဘာသာဆိုတာတကယ်ရှုပ်ထွေးတဲ့ဘာသာဖြစ်တယ်တကယ်ခရိယန်ဘာသာဟာမှုသာကိုပြောပြီးတော့တက်သိခံနေတဲ့ဘာသာဖြစ်တယ်ဒါပေမဲ့ကျွန်တော်ဟိုတနေ့ကလည်းပြောပြီးပြီအရောက်တရာခရိယန်ဘာသာမှာတရားရာဂိုင်နှုံးမှာအမှန်တရားကိုပြောတဲ့ခရိယန်ဆိုတာကဘာပေါ်မှာတစ်ခုပဲရှိတယ်အဲ့ဒါဘာလို့သူတွေလဲဆိုတော့စနေနေ့ကိုဥပုသ်ဆောင်တဲ့သူတွေဟာအမှန်တရားကိုပြောတာဆိုစနေသင်းတွေဟာအမှန်တရားကိုပြောတာကျမ်းစာကိုနားလဲတာစနေသင်းတွေပဲနားလဲတယ်စနေသင်းတွေလို့ဘာလို့ကျွန်တော်ပြောလဲတချို့ကသတ္တမန်နေ့ဥပုသ်နေ့အသင်းတော်လို့ပြောရင်နားမလဲဘူး 7 day Adventist လို့ပြောရင်နားမလဲဘူးเนาะအဲ့ဒါကြောင့်ကျွန်တော်ပြောမယ်သတ္တမန်နေ့ဥပုသ်တော်နေ့အသင်းတော်ကခရိယန်တွေကအမှန်တရားပဲပြောတယ်ကျွန်တော်ကိုယ်တိုင်ကတစ်ချိန်ကသတ္တမန်နေ့အသင်းတော်မဟုတ်ဘူးကျွန်တော်မိဘတွေဗုဒ္ဓဘာသာเนาะကျွန်တော်လှုပ်တဲ့အလုပ်ကိုမျက်ချီကိုမဟုတ်ကိုငချင်းကိုချင်းတာမဟုတ်ဘူးကျမ်းစာကိုသေချာလေ့လာကျမ်းစာကိုသေချာမလေ့လာပဲနဲ့တနင်္ဂနွေနေ့ဝိပုကိုးကွယ်ခြင်းဘယ်ကလာခဲ့လဲအဲ့ဒါကိုနားလည်မှကျွန်တော်တို့ခရိယန်ဘာသာတွေကိုဝင်ခြင်းရင်ဝင်ခရိယန်ဘာသာကိုကိုးကွယ်တော့မယ်ဆိုရင်သေချာလေ့လာပါမြင်းစည်းလို့အထီးလားမလားမသိတဲ့ခရိယန်မဖြစ်စေနဲ့ကျွန်တော်မှာလိုက်ပြရစေအဲ့တော့
ဘာသာရေးခိုင်းကနာကပညာတရားမလိုဘူးဆိုတဲ့ကောင်းတွေကိုဒီနေရာမှာကျွန်တော်ပြောမယ်ဒေဗီလာတို့စန်တိုးတို့အဲ့ဒီမှာသူ့ရဲ့အဖွဲ့သူအဖွဲ့သားတွေကအားလုံးမိစ္ဆာပရောဖက်ပဲဘယ်ကောင်ပြောလဲလို့မေးလို့ရှိရင်ယူဦးပြောတယ်အဲ့လို့ဆိုပြောတယ်လို့ဒါပြောလိုက်နော်ဘယ်သူပြောရဲလဲအဲ့လို့ဆိုပြောရဲလို့ပြောတယ်အဲ့လို့ဆိုကသူကဘာကိုကြည့်ပြီးတော့ပြောတာလဲသူပြောတာတော့မှားလားမှန်လားခင်ဗျားတို့ကပ္ပရဲ့နောက်ခံသမိုင်းခရိယန်ဘာသာရေးနောက်ခံသမိုင်းကိုကြည်ပါကြည့်တဲ့အချိန်မှာကျွန်တော်ကနောက်ခံသမိုင်းကိုကျမ်းစာကိုကျွန်တော်ကနားလည်ရုံနဲ့မကဘူးခရိယန်ဘာသာရဲ့နောက်ခံသမိုင်းကိုကောင်းကောင်းနားလည်ထားတဲ့သူတယောက်အနေနဲ့လာပြီးတော့ကျွန်တော်ရှေ့မှာမှုသာနဲ့ခရိယန်တွေလာပြီးတော့လိန်ညာမစားပါနဲ့ဆိုတာကျွန်တော်ပြောချင်တယ်ဗုဒ္ဓဘာသာယုထုစင်တုကိုးကွယ်တာကျွန်တော်အပြည့်မမြင်ဘူးကျမ်းစာကိုနားမလည်ဘူးကျမ်းစာမဖတ်ဘူးခရိယန်တွေကကျမ်းစာအုပ်ကင်ပြီးတော့ကျမ်းစာမဖတ်ဘဲနဲ့တော်ပြောတောင်ပြောခွေးလိုဝက်လိုတောင်အော်မြောက်အော်ရောင်ရရွေဟောင်သောခွေးအစာမဝနိုင်သောခွေးတွေပဲဖြစ်တယ်ဒါကြောင့်ကျွန်တော်ပြောချင်တယ်ခရိယန်ဘာသာဟာမှုသာရဲ့ဇာရမဏရဲ့လူတွေပဲဖြစ်တယ်ဘာမိတ်ဆွေများအားလုံးခရစ်တော်နာမနဲ့မင်္ဂလာပါ။ကောင်းကင်အောက်မြေကြီးပေါ်မှာအရေးကြီးတဲ့ကျေးဇူးချင်းကိုထပ်မံပြီးတော့ဝေငှချင်ပါတယ်။ကျွန်တော်တို့လူတွေတော်တော်များများကကောင်းတာလုပ်ရင်ကောင်းတာရမှာပေါ့။ကျွန်တော်တို့ကြင့်နိုင်ရင်ရောက်မှာပေါ့လို့ထင်ကြပါတယ်။ဒါကြောင့်ဥပုံလေးလိုက်လျှောက်ရင်လည်းကျေးဇူးချင်းရမယ်လို့ထင်ပြီးဥပုံလေးကိုတင်ကြတယ်ဥပုံလေးကိုဟောကြပါတယ်။ပြည့်ညတ်တရားကိုကျင့်ဖို့ရအတွက်ဟောကြပါတယ်တင်ကြပါတယ်ဒါကြောင့်ဘုရားခင်နှုတ်ကပတ်တော်တမန်တရားဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ငှချင်ပါတယ်ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကနဘာသာရေးကတင်တဲ့ဩဝါဒထက်အရေးကြီးတာဟာဘုရားသခင်နှုတ်ထွက်စကားဖြစ်ပါတယ်တမန်ကျမ်းစာဟာအရေးကြီးဆုံးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမန်တရားကိုလေ့လာဖို့လိုတယ်အခုပြောမယ့်ကျမ်းချက်တွေဟာကျွန်တော်ရဲ့အသက်တာအတွက်အရေးကြီးတဲ့အတွက်ဒါကိုအလေးနဲ့သင်ကျင်ဖို့ရန်အတွက်မိတ်ဆွေကိုပြောချင်ပါတယ်။ဖာရိရှဲဟာအကျင့်ကောင်းသောသူဖြစ်တယ်။မဿဲ23အငယ်23ကိုကြည့်တဲ့အခါအင်မတန်အကျင့်ကောင်းတယ်။ပင်စိမ်းစမုတ်စီယာအသီးအရွက်ရှိသမျှကိုဆယ်ဖို့တစ်ဖို့ပေးတယ်။ငရုတ်သီး10တောင်းရှိရင်1တောင်းပေးတယ်။အကုန်လုံးအဦးသီးသောအသီးလည်းထည့်တယ်အကျင့်တရားနဲ့ပတ်သက်ပြီးတော့ဘာမှပြောစရာမရှိတော့အောင်ကိုပြည့်စုံသောသူတစ်ယောက်ဖြစ်တယ်။ဒါကြောင့်ယောဟန်ကျမ်းအခန်းကြီး3အငယ်1ကိုကြည့်တဲ့အခါမှာယုဒလူထဲမှာအဲ့ဒီလောက်ကျင့်နိုင်တဲ့အတွက်ကျမ်းစာကိုပညာတိကျမ်းအနာဂတ်ကျမ်းကိုအင်မတန်ကျွမ်းကျင်တဲ့အတွက်ယုဒလူတွေအထဲမှာအရာရှိဖြစ်တယ်။ယုဒလူတွေအားလုံးထဲမှာကျမ်းစာနဲ့ပတ်သက်လာရင်ကျမ်းစာတက်ကျမ်းစာတိလက်တွေ့လဲကျင့်နိုင်တဲ့သူဖြစ်တဲ့အတွက်ယူဒလူထဲမှာယာထူးကြီးတဲ့ပုဂ္ဂိုလ်တွေဖြစ်တယ်။အဲဒီလောက်အကျင့်ကောင်းတဲ့ပုဂ္ဂိုလ်လူကအခန်းကြီး18အငယ်7မှာတော့ပြောတယ်။9ရက်မှာ2ရက်အစာရှောင်တယ်။တစ်ပတ်ကို2ရက်အစာရှောင်တယ်။ဥစ္စာရှိသမျှကို10ဖို့တစ်ဖို့ထည့်တယ်တရက်ကို3ချိန်ဗိမာန်တော်မှာသွားပြီးတော့ဆုတောင်းတယ်။သူတို့ကျင့်ရမယ့်ကျင့်စဉ်တွေအများကြီးပဲ။သူတို့ပြောတဲ့အတိုင်းနဲ့တကယ်ကျင့်နိုင်တဲ့သူဖြစ်တယ်။ဒါကြောင့်မလို့သူတို့ရဲ့အကျင့်ဟာဘလောက်ကောင်းတယ်လဲဆိုတာကျွန်တော်တို့ကြည့်တဲ့အခါမှာယူဒလူတွေကအင်မတန်မှယုံကြည်လေးစားခံရတဲ့အဖြစ်ဖြစ်တယ်ဆိုတာတမန်ကျမ်းစာထဲမှာအတိအလင်းကျွန်တော်တို့တွေ့ရပါတယ်။ဒီလောက်အကျင့်ကောင်းတဲ့ပုဂ္ဂိုလ်ဖြစ်ပေမဲ့သခင်ယေရှုကပြောလဲဆိုတော့မဿဲ23အငယ်33မှာမွေဆိုးအမျိုးသင်တို့သည်အပြစ်ငရဲမှအဘယ်သို့လွတ်နိုင်ကြမည်နည်းဒီလောက်အကျင့်ကောင်းပေမဲ့ငရဲကမလွတ်ဘူးတေရင်ငရဲကြရမှာဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ဒါကြောင့်ဖာရိရှဲရဲ့အကျင့်လောက်ဖာရိရှဲရဲ့ကြိုးစားအားထုတ်မှုလောက်နဲ့ကောင်းကင်ရောက်ဖို့မလုံလောက်ဘူးဖာရိရှဲတွေပညာတရားပညာတိကျအနာဂတ်တိကျရှိသမျှကိုကျင့်တာ
ဥပုပ်ဆောင်တာလောက်တော့ပြောမနေနဲ့ဥပုပ်တစ်ခုတည်းပဲဆောင်တာမဟုတ်ဘူးပညာတိကျအနာဂတ်ကျမ်းမှာရှိသမျှသောပညာတိအကုန်လုံးကိုကျင့်တော်သူဖြစ်တယ်ဒါပေမဲ့ယေရှုပြောထားတယ်နော်ကယ်တင်ခြင်းမရဘူးတဲ့ဒါကြောင့်မလို့သင်ကျင့်နေတဲ့အကျင့်သင်ဆောင်နေတဲ့ဥပုပ်လောက်ကတော့ဖာရိရှဲတွေကပြင်းအောင်ပြင်းသေးတယ်လို့ပြောရမယ်အဲ့တော့သခင်ယေရှုကနောက်ထပ်ပြောထားပါတယ်မဿဲအခန်းကြီး9အငယ်20မှာဘာပြောလဲဆိုတော့သင်တို့ကျင့်သောအကျင့်ဒီဖာရိရှဲတို့နှင့်ကျမ်းပြုเสียတို့ကျင့်သောအကျင့်ထက်မလွန်မသာလျင်သင်တို့သည်ကောင်းကင်နိုင်ငံတော်သို့မဝင်ရကြဟုငါအမှန်ဆို၏ခရစ်တော်ကတမန်တရားဖြစ်တယ်နော် the truth တမန်တရားဆိုယေရှုမှာပဲရှိတယ်ပညာတရားမှာမရှိဘူးပညာတိကျမ်းမှာလည်းမရှိဘူးဓမ္မဟောင်းကျမ်းကအမှန်တရားလို့ခေါ်တယ်ခရစ်တော်ဟာတမန်တရားဖြစ်တယ်ဒါကြောင့်အမှန်တရားနဲ့အသက်ရှင်တဲ့ဖာရိရှဲတွေကယ်တင်ခြင်းမရဘူးဒီမှာပြောထားပါတယ်ငါအမှန်ဆို၏တမန်တရားဘာအမှန်ဆိုတာလဲအခုခင်ဗျားတို့ကျင့်နေတဲ့အကျင့်တွေဟာတဲ့ကျမ်းပြုဆရာတွေဖာရိရှဲတွေယူဒဘာသာရေးခေါင်းဆောင်တွေပညာတိအနာဂတ်တိကျမ်းရှိသမျှကိုကျင့်နိုင်တဲ့သူတွေကျင့်နေတဲ့အကျင့်ထက်ခင်ဗျားရဲ့အကျင့်ဟာလွန်အောင်တန်အောင်မကျင့်နိုင်ရင်သင်ဟာကောင်းကင်မရောက်ဘူးလို့ပြောတယ်အဲကြောင့်ကောင်းကင်နိုင်ငံကိုဖာရိရှဲတွေမရောက်ဘူးဆိုတာသိချတယ်အဲကြောင့်သင်ဟာကောင်းကင်နိုင်ငံကိုရောက်ဖို့ရန်အတွက်ဖာရိရှဲထက်လွန်တန်အောင်ကြည်စုံအောင်တာ၍ကျင့်နိုင်တော်သူဖြစ်ဖို့လိုတယ်ဒီနေ့သမုဒ္ဒရာဝန္တထွာအတွက်ကျင့်ဖို့မပြောပါနဲ့ဘုရားကျောင်းတော့အပတ်မှန်အောင်မတက်နိုင်ဘူးပညာတော်613ချက်တောင်အလွတ်မရဘူးပညာတိကျမ်းနဲ့အနာဂတ်တိကျမ်းမှာရှိတဲ့ဘုရားသခင်ပညာတော်တော်မှာအကုန်အစင်မသိဘူးဆိုရင်ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဘယ်နည်းနဲ့မှကောင်းကင်ရောက်ဖို့ရန်အတွက်မဖြစ်နိုင်ဘူးကျမ်းစာကဒီလိုရှင်းရှင်းပဲပြောထားပါသေချာစင်ကြင်ကြည့်ပါသေချာစဉ်းစားရင်မိတ်ဆွေနားလည်သဘောပေါက်မှာဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်အဲ့ဒီလိုမျိုးမကျင့်နိုင်မှန်းဘုရားသခင်ကသိတဲ့အတွက်ဘုရားသခင်ကကျွန်တော်တို့ကိုယေရှုပြုဖို့ယေရှုခရစ်တော်အပြင်ဤလောကကြွလာတယ်ယေရှုခရစ်တော်ဟာယေရှုပြုဖို့ဤလောကလာတာဖြစ်တယ်ဒါကြောင့်မလို့ယောဟန်ကျမ်းအခန်းကြီး3ကြည့်တဲ့အခါမှာနီကောဒေမကိုသခင်ယေရှုခရစ်တော်ဘုရားကကယ်တင်ခြင်းကောင်းပြန်ပြီးတော့ရှင်းပြထားတာတွေ့ရပါတယ်ယောဟန်ကျမ်းအခန်းကြီး3မှာနီကောဒေမကဖာရိရှဲကခရစ်တော်စီကိုလာပြီးတော့ခရစ်တော်ပြုတဲ့နမိတ်လက္ခဏာတွေကိုအော်တယ်ဒါရိုးရိုးတာမန်တော့မဟုတ်ဘူးဘာဖြစ်လို့လဲဆိုယေရှုလိုလုံနိုင်တဲ့သူတရားမှမတွေ့ဘူးယေရှုတပါးပဲဒီလိုလုပ်တယ်ဆိုတော့နှလုံးသားတော်တော်ကောင်းတဲ့နီကောဒေမကယေရှုခရစ်တော်စီကိုလာတယ်ဆိုတာယောဟန်ကျမ်းအခန်းကြီး3အငယ်1ကနေစဖတ်ကြည့်ပါဘယ်အချိန်လာလဲဆိုညအချိန်လာဘာကြောင့်ညအချိန်လာကြလဲဖာရိရှဲတွေမြောက်များစွာယေဘရဟိမြောက်များစွာကယေရှုကိုဆန့်ကျင်နေတယ်ယေရှုကိုတိုက်ခိုက်နေတဲ့အချိန်မှာနီကောဒေမကယေရှုစီကိုလာတယ်ဆိုတော့အပြစ်တင်ခံရမှာသူများအပြောခံရမှာဒါကိုမကြိုက်ဘူးဒါကြောင့်မလို့သူများတွေမမြင်တဲ့မသိတဲ့ညအချိန်မှာယေရှုစီကိုတိတ်ကလေးလာပြီးယေရှုကိုချီးမွမ်းတယ်ယေရှုကိုချီးမွမ်းတဲ့အတွက်ယေရှုကဟုတ်တယ်မင်းသိတော်တယ်လို့ယေရှုမပြောဘူးအငယ်3မှာယေရှုကဒုတိယမွေးခြင်းကိုမခံတော်သူမည်ဒီကဘုရားသခင်၏နိုင်ငံတော်မမြင်ရဟုငါအမှန်ကန်ဆိုသည်ဟုပြန်၍မိန့်တော်မူ၏အကျင့်သိကောင်းတဲ့ဖာရိရှဲကောင်းကင်လုံးဝမရောက်ဘူးဒါကြောင့်ကောင်းကင်နိုင်ငံရောက်ဖို့ထာဝရအတရားဖို့ကဒုတိယမွေးခြင်းခံရမယ်အဲကြောင့်ဒုတိယမွေးခြင်းသိအရေးကြီးတာဖြစ်တယ်ကယ်တင်ခြင်းရဖို့သိအရေးကြီးတာဖြစ်တယ်ကျွန်တော်တို့အမေအဖေကနေမွေးလိုက်တဲ့မွေးခြင်းဟာဇာတိမွေးခြင်းဖြစ်တယ်ပထမမွေးခြင်းကအပြစ်သားအနေနဲ့မွေးလာတာဖြစ်တယ်ဒါကြောင့်သိရင်လည်းရဲတော်ရမယ်
ဒါကြောင့်ကျွန်တော်တို့ပြောင်းလဲဖို့လိုတယ်ဒုတိယမွေးချင်းခံဖို့လိုတယ်အဲ့တော့ဒုတိယမွေးချင်းအကြောင်းကိုယေရှုကပြောတဲ့အခါမှာကျမ်းတက်ဖြစ်ပေမဲ့နော်ဖခင်ရဲ့ပြည့်ညတ်ဒီကိုသိလိုက်နာပေမဲ့ယေရှုပြောတဲ့ဝိညာဉ်အရာကိုနားမလည်ဘူးဒီကနေ့ပြည့်ညတ်တရားကိုကြိုးစားအားထုတ်ရှင်းကြံတဲ့ဘာသာရေးကောင်းဆောင်တဲ့ဝိညာဉ်အရာကိုလုံးဝနားမလည်ဘူးပြည့်ညတ်ကိုပဲကြိုက်တယ်ခရစ်တော်ရဲ့ဝိညာဉ်နဲ့ပြောချင်တဲ့ဝိညာဉ်ရေးရာကိုသဘောမပေါက်ဘူးစာဒမာနကလည်းသဘောပေါက်ဖို့အလိုမရှိပါဘူးနိကောအခန်းကြီးလေးအငယ်လေးမှာဖတ်တဲ့အခါမှာလူတွေကယ်တင်ခြင်းရဖို့လုံးဝစာဒံအလိုမရှိဘူးဒါကြောင့်ကဘာမှာရှိတဲ့လူတွေရဲ့ဉာဏ်မျက်စိကိုစာဒံကောင်းကောင်းဖုံးကွယ်ထားတယ်ဆိုတာကျမ်းစာထဲမှာအတည်လင်းပြောထားတယ်ချစ်တော်မိတ်ဆွေသင်ရဲ့အသက်တာကိုသင်ကယ်တင်ခြင်းတကယ်လိုချင်သလားကောင်းကင်ဘုံကိုသင်တကယ်ရောက်လို့သလားဝတ်ကြည်တန်းစီပဲပြည့်ညတ်ကိုကျင့်တော်သူမဟုတ်ပဲနဲ့တကယ်ဖျားပြင်စင်တဲ့ကယ်တင်ခြင်းကိုခံစားချင်တယ်ဆိုရင်သင်ဟာလိုက်ရှာဖို့လိုတယ်ဒီမှာနိကောဒေကယေရှုစီလာတော့ယေရှုပြောပြတယ်ဒုတိယမွေးခြင်းမခံရင်ကယ်တင်ခြင်းမရဘူးကောင်းကင်နိုင်ငံကိုမရောက်ဘူးလို့ယေရှုခရစ်တော်ဖခင်ကပြက်ပြက်တတ်တာပြောပါတယ်ဒီခါမှာနိကောဒေလုံးဝနားမလည်ဘူးဘာလို့လဲစာတန်ကဉာဏ်မျက်စိကိုဖုံးကွယ်ထားတယ်လေအဲ့ဒါကြောင့်သူသဘောမပေါက်ဘူးဒါနဲ့ယေရှုခရစ်တော်ဖခင်ကကျမ်းစာဓမ္မဟောင်းသိကျွမ်းကျင်တဲ့နိကောဒေကိုဓမ္မဟောင်းကျမ်းနဲ့ပဲပြောပြတယ်ယောဟန်အခန်းကြီး3အငယ်14မှာမောရှေသည်တော၌မွေကိုမြှောက်ထားတဲ့ကဲ့သို့လူသားသည်မြှောက်ထားခြင်းကိုခံရမည်ဓမ္မဟောင်းကာလတုန်းကမောရှေခေတ်ဣသရေလလူမျိုးတွေဂျုံဘဝကနေဖျားကယ်လွှတ်လိုက်တဲ့အခါမှာကျေးဇူးတော်မချီးမွမ်းဘဲနဲ့ညီးတွားတယ်ဖျားကိုအပြစ်တင်တယ်မောရှေကိုအပြစ်တင်တယ်ဒီခါမှာဘုရားသခင်ကမီးမွေအများကြီးစေလုပ်ပေးလိုက်တယ်မွေကြိုက်တဲ့အတွက်အစိတ်တွေတဲပြီးတော့သေတဲ့လူကသေတယ်ခကြီးမသွားနိုင်တော့ဘူးဒီအခါမှာမောရှေကဘုရားသခင်သနာခံဆုတောင်းပြီးတော့ဘုရားသခင်ပြောတယ်ကျေးဝါနဲ့မွေအယုတ်ကိုလုံးပြီးရင်တိုင်ပေါ်မှာမြောက်ထားပါအဲ့ဒီတိုင်ပေါ်မှာမြောက်ထားတဲ့ကျေးဝါမွေရုပ်ကိုကြည့်မြင်တဲ့သူဟာအစိတ်ပြေးမယ်ဒါနဲ့မောရှေကမွေအယုတ်ကိုလုံးပြီးတော့ဘုရားစကားကိုနားထောင်ပြီးစစ်တိုင်ပေါ်မှာမွေအယုတ်ကိုမြောက်ထားပါတယ်ဣသရေလလူမျိုးတချို့လူတွေကယုံတဲ့အတွက်ကြည်ကြတယ်ကြည်ယုံလေးနဲ့အစိတ်ပြေးသွားတယ်စေတချက်မှထိုးเสียမလို့စေတလုံးမှတောက်เสียမလို့ဘူးဘုရားကမွေကိုလည်းမဖယ်ပေးဘူးဆေးလည်းမကုပေးဘူးကျေးဝါမွေရုပ်ကလေးနဲ့ပဲဘုရားသခင်ဣသရေလလူမျိုးကိုကယ်လွယ်လေးပဲတိုင်ပေါ်မှာမြောက်ထားတဲ့အဲ့ဒီမွေအယုတ်ကလေးကိုကြည့်ရတာလွယ်ကလေးပဲကြည့်လိုက်ရုံပဲဒါပေမဲ့လေသိန်းခိုင်မာတဲ့ဣသရေလလူမျိုးတော်တော်များများကမကြည့်ဘူးလို့ဟေတဲ့ဩဝါဒကျမ်းမှာအဲ့လိုပြောထားတယ်ဒါကြောင့်မလို့ကျွန်တော်တို့ကယ်တင်ခြင်းဆိုတာအရန်လွယ်ပါတယ်ဘာကြောင့်လဲဆိုဘုရားသခင်ကိုယ်တိုင်ကယေရှုခရစ်တော်အနေနဲ့လာကယ်တဲ့အတွက်အရန်ကိုလွယ်တာဖြစ်ပါတယ်ဒီမှာဖတ်ကြည့်ပါအငယ်14-15မောရှေသည်တော၌မွေကိုမြောက်ထားတဲ့ကဲ့သို့လူသားသည်မြောက်ထားခြင်းကိုခံရမည်အကြောင်းမူကားထိုသားတော်ကိုယုံကြည်သောသူအပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရအသက်ရမည်အကြောင်းတည်းမောရှေကျေးဝါမွေရုပ်ကိုမြောက်ထားတာဟာယေရှုရဲ့အရေးဖြစ်တယ်အဲ့ဒီအရေးကိုကြည့်တဲ့သူကခန္ဓာအစိတ်တည်သွားတယ်ဒီကနေ့ခရစ်တော်ဖခင်အစစ်ကကျွန်တော်တို့အတွက်လက်ဝါးကားတဲ့ပုံမှာအသေးခံပေးပြီးဖြစ်တယ်အဲ့ဒီသားတော်ကိုယုံကြည်တာနဲ့သားတော်ယေရှုခရစ်တော်ကိုယုံကြည်တာနဲ့ပျက်စီးခြင်းမရောက်တော့ဘူးတဲ့ငရဲမသွားတော့ဘူးထာဝရအသက်ကိုရမှာဖြစ်တယ်ဖြစ်တော်မယ်သင်ဟာထာဝရအသက်ကယ်တင်ခြင်းအပြစ်လွတ်ခြင်းကိုတကယ်ခံစားခြင်းရဲ့လက်ဝါးကားတဲ့ပုံမှာသင်အတွက်မြောက်ထားတဲ့အသေးခံတဲ့ယေရှုခရစ်တော်ဘုရားကိုလက်ခံပါဒါဟာသခင်ယေရှုခရစ်တော်ဘုရားနိကောဒေကိုပြောနေတဲ့ကယ်တင်ခြင်းဖြစ်တယ်အဲ့ဒါကြောင့်မလို့ကောင်းကင်ရောက်ဖို့ရန်အတွက်
ညတ်တရားအကျင့်တရားဥပုပ်နဲ့အားဖြင့်မရဘူးယေရှုခရစ်တော်အားဖြင့်သာရတာဖြစ်တယ်ဆိုတာယေရှုဒီမှာတိတိကျကျသွန်သင်ပါတယ်ယောဟန်ကျမ်းအခန်းကြီး3အငယ်18လောက်အထိခရစ်တော်ဖခင်ကဒုတိယမွေးခြင်းနိကောဒေဟာကျေတင်ခြင်းလိုတဲ့ဆိုတဲ့အကြောင်းကိုစက်တိုက်သွန်သင်ဝေငှသွားတာကိုကျွန်တော်တို့သိရပါတယ်ဒါကြောင့်ကောင်းကင်နိုင်ငံရောက်ဖို့ရန်အတွက်လူလုံးလို့မရပါဘူးတမန်တော်ရှင်ပေါလုကလည်းဖာရိရှဲဖြစ်တယ်ဖိလိပ္ပိကျမ်းအခန်းကြီး3ကနေပြီးအခန်းကြီး3အငယ်9ကနေပြီးတော့မှကြည့်လိုက်ပါငါဒီ8ရက်မြောက်သောနေ့၌အရေးချစည်းခြင်းကိုခံရ၏ဣသရေလအမျိုးဗင်္ယာမိန်အနွယ်ဖြစ်၏ဟေပြဲလူမှဆင်းသက်သောဟေပြဲလူစစ်ဖြစ်၏တရားအားဖြင့်ဖာရိရှဲဖြစ်၏ရှင်ပေါလုဟာတကယ်ဖာရိရှဲစစ်စစ်ဖြစ်တယ်ဖာရိရှဲစစ်စစ်ဖြစ်တဲ့တမန်တော်ရှင်ပေါလုကကိုကျင့်တရားအားဖြင့်ကယ်တင်ခြင်းမရဘူးဆိုတာသူအခိုင်အမာပြောပါတယ်ဥပုပ်နေ့စောင့်တလားတော့မင်းမနေတော့နဲ့ဖာရိရှဲလေယူဒလူတို့မှာအကြီးဆုံးသောဘာသာရေးကောင်းဆောင်လေဒီလောက်ကျင့်နိုင်တဲ့ပုဂ္ဂိုလ်လေပြညတ်တရားအားဖြင့်ကယ်တင်ခြင်းမရဘူးလို့အများကြီးသူပြောထားပါတယ်ဂလာတိကျမ်းအခန်းကြီးနဲ့အငယ်15မှာလူတို့သည်ပြညတ်တရား၏အကျင့်အားဖြင့်ဖြောင့်မတ်ရာသို့မရောက်ဘူးတဲ့ယေရှုခရစ်ကိုယုံကြည်ခြင်းအပြင်ဖြောင့်မတ်ကြသည်ဒီမှာကြည့်ပါအဲ့ဒါကိုကျွန်တော်နားလည်ဖို့လိုတယ်ခုနဖိလိပ္ပိဩဝါဒကျမ်းမှာရှင်ပေါလုပြောတဲ့အရာလေးကိုနည်းနည်းပြန်ဆင်ခြင်ရအောင်သူဟာဘာသာရေးမှာဘလောက်ထိစိတ်အားကြီးလဲဆိုရင်အပြစ်တင်ဆရာမရှိဘူးတဲ့လုံးဝအပြစ်တင်ဆရာမရှိတော့အောင်ကိုပြညတ်တရားကျင့်နိုင်တော်သူဖြစ်တယ်ဒီလောက်ကိုကျင့်တရားကောင်းတယ်ဒီလောက်အထိတောင်သူ့ရဲ့အသက်တာထဲမှာပြညတ်တရားကိုလိုက်နာနိုင်ပေမဲ့အဲဒီပြညတ်တရားဟာသူ့ကိုမကယ်ဘူးဆိုတာသူဒီမှာသိချသက်သေခံပါတယ်တမန်တော်ရှင်ပေါလုရေးတဲ့ဩဝါဒကျမ်းလေးအများကြီးကိုဖတ်ပါပြညတ်တော်ကြောင့်ဥပုပ်ကြောင့်ကယ်တင်ခြင်းရတယ်ဆိုတာတခါမှမရေးဘူးတခါမှမသွန်သင်ထားဘူးနောက်ဆုံးတော့သူပါပြောတယ်လေသခင်ယေရှုကိုသိသောပညာသာအမြတ်ဆုံးဖြစ်တယ်အငယ်30မှာခတ်သေးသောအရာဟာအရှုံးကဲ့သို့ငါမှတ်လိုက်ပြီဘယ်လောက်အထိအရှုံးထိမှတ်လိုက်တယ်လဲဆိုတော့သေခြင်းကိုအောင်မြင်တဲ့ခရစ်တော်ဘုရားသခင်ကိုသူရတဲ့အခါသူလက်ခံတဲ့အခါမှာသူအသက်တာမှာအင်မတန်ဝမ်းမြောက်တယ်ဒါကြောင့်သူပါသက်သေခံလဲဆိုတော့ပြညတ်တရားအပြင်ရသောကိုဤဖြောင့်မတ်ခြင်းကိုမကိုးစားပဲပြညတ်တော်ကြောင့်လူရှိမှရတဲ့ယူဒဘာသာရဲ့ဘဝဖာရိရှဲအဲ့ဒါကိုသူအားမကိုးဘူးဘာလို့လဲဆိုတော့ယောမ3အငယ်30မှာဖြောင့်မတ်တော်သူမရှိတရားမှမရှိလို့ပြောတယ်ဘယ်လောက်ကျင့်နိုင်ရင်လဲမဖြောင့်မတ်ဘူးဖယားသခင်ရှိမှ perfect ဘယ်သူမှမစုံနိုင်ဘူးအဲ့ဒါကြောင့်အဲ့ဒီနည်းအပြင်ကောင်းကင်မရောက်ဒါကြောင့်ဒီနည်းကိုသူလုံးဝအားမကိုးဘူးမကိုးစားဘူးလို့ကျမ်းစာပြောတယ်ရှင်းရှင်းလေးပဲရှင်ပေါလုကိုကျွန်တော်ဆရာလုပ်လို့မရဘူးတန်ရှင်းသောဝိညာဉ်တော်ကသူ့ကိုဖယားကဂျေစုတော်ကာလမှာဂျေစုတော်ကယ်တင်ခြင်းကိုဖွင့်ပြတာဖြစ်တယ်အဲ့တော့သူပါပြောလေအောက်ပိုင်းမှာခရစ်တော်ကိုယုံကြည်၍ရသောဖြောင့်မတ်ခြင်းတည်းဟူသောယုံကြည်ခြင်းအတွက်ကြောင့်ဘုရားသခင်ပေးတော်မူသောဖြောင့်မတ်ခြင်းကိုကိုးစားတယ်လို့ပြောတယ်။အဲကြောင့်မလို့သင်ရဲ့အသက်တာမှာကောင်းကင်ရောက်ခြင်းနဲ့ကယ်တင်ခြင်းကိုရောက်ခြင်းနဲ့သင်ရဲ့ဝိညာဉ်နောင်တမလို့မှာဘုရားပြင်ဆင်တဲ့အိမ်တော်ကိုတကယ်ရောက်ခြင်းနဲ့ဆိုရင်ယေရှုခရစ်တော်အားဖြင့်ဘုရားပေးသောဖြောင့်မတ်ခြင်းကိုသင်လက်ခံဖို့လိုတယ်။တမန်တော်ရှင်ပေါလုကအဲ့ဒါကိုသူလက်ခံတယ်အတွက်သူနောက်ဆုံးတော့ဗာသက်သေခံတယ်ကယ်တင်ခြင်းကယေရှုခရစ်တော်အားဖြင့်ပဲဒီဖက်အခန်းကြီးနဲ့အငယ်၈မှာယုံကြည်သောအားဖြင့်ယေရှုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ဥပုပ်ကြောင့်ကယ်တင်ခြင်းရောက်တယ်မပြောဘူးပြညတ်ကြောင့်ကယ်တင်ခြင်းရောက်တယ်မပြောဘူးဘာသာရေးလိုက်စားသောကြောင့်ရောက်တယ်မပြောဘူး
ကျေးဇူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ချစ်တော်မိတ်ဆွေခရစ်တော်ဘုရားကိုအကျွမ်းမဲ့ကိုးစားပါခရစ်တော်သာကျွန်တော်ရဲ့ဖြောင့်မတ်ခြင်းဖြစ်တယ်ခရစ်တော်သာကျွန်တော်ရဲ့ဆောင်နေခြင်းဖြစ်တယ်ခရစ်တော်သာကျွန်တော်အပင်ငရဲကနေလုံးဝလွတ်မြောက်ပြီးကောင်းကင်နိုင်ငံကိုပို့ဆောင်နိုင်သောတဆူတည်သောဘုရားဖြစ်တယ်ဒီအရာကိုအလေးနဲ့ထားပြီးတော့မိတ်ဆွေရဲ့သက်တာမှာဆင်ခြင်ပြီးဒုထောက်ပြီးသခင်ယေရှုခရစ်တော်ကိုကယ်တင်ခြင်းဖြစ်လက်ခံပါဂိုင်းကနဘာသာရေးအယူဝါဒဟာကျွန်တော်တို့ကိုကယ်တင်ခြင်းမပေးပါဘူးကျွန်တော်တို့ကအာမခံချက်ပေးတာဟာသခင်ယေရှုတပါးတည်းပါဒါကိုသမာတရားကတိအလင်းပေါ်ပြတဲ့အရာကိုမိတ်ဆွေအနေနဲ့ဒီကနေ့အယူဝါဒအစွဲအလန်းအားလုံးကိုဖယ်ရှားပြီးတော့စံသောနှလုံးသားနဲ့ခရစ်တော်ဘုရားကိုကယ်တင်ရှင်ဖြစ်လက်ခံပါလို့မြတ်တာအဖြစ်ဝင်ငါပါတယ်အားလုံးပေါ်မှာကြားခင်ကောင်းကြီးပေးပါဒါကလေးကျွန်တော်တို့သက်ရှင်နေတာကပြည့်ညတ်တရားဆိုရင်အဲ့ဒီယေရှုနဲ့ပြည့်ညတ်တရားတွေဟာတွဲလို့မရဘူးယေရှုခရစ်ကိုယုံတဲ့သူမှန်တယ်ဟာယေရှုတရားနဲ့ရှင်တဲ့အသက်ရှင်တော်သူဖြစ်တယ်ဒီကနေ့မှာသိကြပေါ်ကြတာယေရှုတရားကနေပြီးတော့မဆက်ဖြစ်တယ်ယေရှုတရားတွေမဆက်ဖြစ်တယ်ယေရှုတော်ကျမ်းစာထဲမှာယေရှုတော်ဆိုတဲ့သမိုင်းကြီးအများကြီးရှိယေရှုတော်ဘယ်လိုမျိုးရှိလဲဆိုရင်နှမျိုးယေရှုတော်နှမျိုးတွေ့ရတယ်။ဆန်ထုတ်လိုက်ယေရှုတော်နှမျိုးရှိနံပါတ်1ကဘာယေရှုလဲလုပ်ပြီးတော့ယေရှုတော်လုပ်ပြီးတော့ယေရှုတော်လုပ်ပြီးတော့ယေရှုတော်ဘာပြောလဲကယ်တင်ခြင်းနဲ့ဆိုင်ကယ်တင်ခြင်းနဲ့ဆိုင်တဲ့ယေရှုတော်ကိုဘယ်လိုပေါ်ကြတာလဲလုပ်ပြီးတော့ယေရှုတော်ဝိဇ္ဇာဝင်ပေယေရှုအပေါင်းကားဝိဇ္ဇာဝင်ပေပါလေယေရှုအပေါင်းကားဟာယေရှုကိုလည်းလုပ်ပြီးတော့ယေရှုနံပါတ်2ကဘာလဲဆိုရင်ပြုပြင်ပြီးတော့ယေရှုပြုပြင်ပြီးတော့ယေရှုတော်ဘာလဲဆိုင်အသက်တာယုံကြည်ပြီးတဲ့သူတွေရဲ့သက်တာနဲ့ဆိုင်တဲ့ယေရှုတော်ဖြစ်တယ်ဝိဇ္ဇာကိုဘယ်သူပါဖြစ်လဲဖရှင်တော်ဝိညာဉ်တော်အပေါင်းသမာတရားယေရှုကပြောတယ်ငါသွားပြီးရင်ဘာလုပ်လဲဖရှင်တော်ဝိညာဉ်တော်ရောက်လာဝိညာဉ်တော်ရောက်လာရင်ဘာလုပ်ကြလဲသမာတရားကိုအချင်းနဲ့သို့တင်ပြီးတယ်ယေရှုကိုယ်တိုင်ပေါ်ပြလာတွေ့ရတယ်။ယေရှုနာမည်ကြားရင်ယေရှုတရားနဲ့တွေ့မယ်။ယေရှုတရားမှာယေရှုတော်ကိုနှမျိုးပြန်ခွဲတာတွေ့ရတယ်။ဒါမှကဲသူတို့ဟောတာတွေပြောတာတွေနားထောင်ပြီးရင်ကျွန်တော်နောက်ကနေပြီးတော့မပြင်းပါနဲ့အင်္ဂလိပ်လိုနားမလည်ဘူးဆိုရင်ကျွန်တော်ခုံမရနေကျွန်တော်တော့နားမလည်ဘူးအင်္ဂလိပ်လိုဖတ်လို့မတတ်ဘူးနားမလည်ဘူးကျွန်တော်ကိုမြန်မာလိုပြန်ရေးပေးပါဆိုကျွန်တော်ရေးပေးမယ်နော်။ဘာကြောင့်လဲဆိုတော့မြန်မာလိုကျွန်တော်ဒါပေမဲ့ကျွန်တော်အင်္ဂလိပ်စာမတတ်ဘူးကျွန်တော်နီးကျွန်တော်ဟန်နဲ့ကျွန်တော်ကိုဖျားသခင်ပေးထားတဲ့ဉာဏ်ပညာနဲ့ကျွန်တော်အတတ်နိုင်ဆုံးကျွန်တော်မြန်မာလိုဘာသာပြန်ပေးမယ်ကျွန်တော်စူးစမ်းပြီးတော့ဘာသာပြန်ပေးမယ်နော်။သူများတွေကစာတတ်လို့တရားဟောတာကျွန်တော်ကစာတတ်လို့တရားမဟောတာမဟုတ်ဘူးကျမ်းစာတတ်လို့ကျွန်တော်ကတရားဟောတာနော်ရှင်းတယ်နော်သူများလို့ဘွဲရလို့တရားဟောတာမဟုတ်ဘူးကျွန်တော်ကျမ်းစာတတ်တယ်ကျမ်းစာနားလည်လို့ကျွန်တော်တရားဟောတာနော်အဲ့တော့ဒီရှိအဲ့ဒီကြားထဲမှာကျွန်တော်ထည့်ထားပေးတယ်ဒီခရိယန်တွေလူလိန်တွေမိစ္ဆာပရောဖက်တွေဘေကောင်ပြောလဲယူပြောတယ်အဲ့လိုဆိုပြောတယ်ပဲပြောလိုက်နော်ဘသူပြောရဲလဲအဲ့လိုဆိုကပြောရဲတယ်လို့အဲ့လိုဆိုကသူကိုယ်တိုင်ပြောတယ်လို့
ကျွန်တော်ရဲ့ YouTube မှာလည်းဒီဥစ္စာကိုကျွန်တော်တင်ပေးလိုက်မယ်ကျွန်တော်ရဲ့ Facebook ပေါ်မှာလည်းကျွန်တော်တင်ပေးလိုက်မယ်။ဘာကြောင့်လဲဆိုတော့ခရိယန်လူလိန်လူညာတွေခရိယန်နာမခရိယန်ဆိုပြီးတော့ခရစ်တော်ရဲ့နာမတော်ကိုအမိခံပြီးတော့လိန်စားတဲ့ခရိယန်တွေအဲ့ဒီတော့နောက်ခံသမိုင်းရဲ့အခြေခံကိုကြည့်ပါဒီလူတွေဟာလူသားသမားတွေဆက်ဆက်ပဲနော်လူသားတဲ့သူရဲ့နောက်ကိုလိုက်ပြီးတော့ကိုကဲတင်ခြင်းတို့ယုံကြည်ခြင်းတို့ဖျားသခင်ရဲ့ပညာတော်ကိုရှုံချတယ်ပညာတော်ကိုရှုံချပြီးတော့တက်တည်ခံတဲ့သူတွေလူသားသမားတွေဘယ်သူပြောလဲခရစ်အရှောင်းမြတ်ခြင်းတရားကိုဟောရောက်ဆောင်တဲ့မိစ္ဆာပရောဖက်တွေဆိုတာကျွန်တော်ပြောလိုက်မယ်လာပြီးတော့ကျွန်တော်ရှေ့မှာကဲတင်ခြင်းတို့ယုံကြည်ခြင်းတို့လာပြီးတော့ပြောနေတယ်ခွေးဟောင်းတာမှနားထောင်လို့ကောင်းအောင်မယ်ကျွန်တော်ပြောမယ်လာပြီးတော့ကဲတင်ခြင်းတို့ယုံကြည်ခြင်းတို့ပြောနေတယ်ဒီကောင်းတွေဟာခရိယန်လို့ပြောပြီးတော့အလကားပဲအတိတ်ပဲမရှိဘူးเนาะမြန်မာပြည်တာမကကဘာနဲ့အနံဖြတ်တဲ့အသုံးပြုနေတဲ့ကျွန်တော်တို့ဆရာကြီးဆရာဒီဗစ်လာဖြစ်ပါတယ်ခဏလက်ခုပ်တီးပဲကြိုဆိုကြရအောင်အာမင်အော်ဆရာကောင်းလာအောင်ဖြတ်တဲ့ခင်ကသူ့ကိုနှုတ်ကပတ်တမန်တော်ဖွင့်ပြပေးတာဖြစ်တယ်ဆရာဖြစ်ပါတယ်လက်ခုပ်တီးပဲကြိုဆိုပေးကြပါအောင်မြန်မာပြည်တာမကဒီနေ့ကျွန်တော်တို့နိုင်ငံခြားတွေမှာပိုင်းအတင်းတော်တွေအများကြီးရှိတယ်ဆိုတော့ဒီကျွန်တော်တို့ရဲ့အဖတ်တင်းဦးဆရာကြီးဆရာမုံတောင်ဖြစ်ပါတယ်ဆရာကြီးကိုလက်ခုပ်တီးပြီးတော့ကြိုဆိုကြရအောင်ကျွန်တော်ကတော့စင်ကာပူ FC အသင်းတော်ရဲ့တင်းဦးဆရာဆက်ကင်းပါဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ခင်ဗျာပြည့်ညက်တရားကုံဆုံးတဲ့အချိန်ပဲချိန်ဖြစ်မလဲဂျေစုတရားအစပြုတဲ့ချိန်ပဲချိန်ဖြစ်မလဲဆိုတော့ကျွန်တော်တို့ဆရာကြီးကျွန်တော်ဖြစ်ပေးပါအားလုံးလည်းတင်နမှာတော့ခံယူဖို့ကြမှာပါအချိန်ကာလအပိုင်းခြားပါနော်ဆိုတော့အဲ့ဒီပြည့်ညက်တရားမတိုင်ခင်မှာတော့အာဘီယန်ကပောက်15ကစနစ်ကနေပြီးတော့တီနာတောင်ဒီဂျာကာလာမှာဂရီတော်ခစ်ကာလာနဲ့သွားတယ်ဆိုတော့အဲ့ဒီတီနာတောင်ပေါ်မှာပြည့်ညက်တော်10ပါးကနေစပြီးတော့600ကျော်တော့အဲ့ဒီစပေးတဲ့အချိန်ကနေစပြီးတော့ before cross ခရစ်တော်လက်ဝါးကားတိုင်းမှာအသေးမခံခင်စัจ जा ကာလဟာပြည့်ညက်တရားရဲ့အချိန်ကာလလည်းဖြစ်တယ်ဆိုတော့ကားတိုင်းပေါ်မှာခရစ်တော်ကပြည့်ညက်တရားတောင်းဆိုတဲ့အချက်ဒီအားလုံးပြည့်ညက်တရားစုံလင်ဖို့တော့နီလန်တစ်ခုပဲရှိတယ်ပထမကတော့အကျဉ်းမဲ့နာခံလိုက်ရှောက်မလားမလိုက်ရှောက်နိုင်တော့သူပေးတဲ့ဒဏ်ခံခြင်းနဲ့ပြည့်စုံစေမလားဒီတစ်ခုပဲရှိတယ်ဆိုတော့ခရစ်တော်ပြည့်ညက်တော်ပယ်ဖြတ်ဖို့လာတာမဟုတ်ပြည့်စုံစေဖို့ဘယ်လိုပြည့်စုံစေလဲသူ့မှာတော့တခုမှမချိုးဖောက်ခြင်းအပြင်စုံလင်စေခဲ့တယ်ဒါပေမဲ့မချိုးဖောက်သည့်တိုင်အောင်လက်ဝါးကားတိုင်းမှာအသေးခံနေဆိုတာတင်းနဲ့ကျွန်တော်ပြည့်ညက်တရားပေါ်မှာတင်နေတဲ့အပြစ်ချွေအားလုံးကိုသူဆက်ပြီးတော့ပြည့်ညက်တရားတောင်းဆိုတဲ့အပြည့်အခါသေးခြင်းအသွေးမသွမ်းမြအပြစ်လွတ်ခြင်းမရှိရဆိုတဲ့သူရဲ့ခရစ်တော်လက်ဝါးကားတိုင်းမှာပေးဆက်ခဲ့တဲ့အရာအားလုံးကပြည့်ညက်တရားကိုစုံလင်စေခြင်းဖြစ်တယ်ဒါကြောင့်ယောမ14ထဲမှာတော့ Christ is the end of the law ဆိုတော့ပြည့်ညက်ခရစ်တော်ဟာပြည့်ညက်တရားလုံးစုံလင်စေတဲ့အကြောင်းဖြစ်တယ်ဆိုတော့လက်ဝါးကားတိုင်းမှာခရစ်တော်အသွေးတော်သွန်းလောင်းပြီးတော့ bring တိပြုခြင်းအဖြစ်ပြည့်ညက်တရားကိုပြည့်စုံစေခဲ့တယ်အဲ့ဒီကနေစပြီးတော့ဂျေဇုတရားအစပြုခဲ့တယ်ဆိုတာအဲ့လောက်ပြောချင်ပါတယ်ဂျေဇုတင်ပါတယ်ဂျေဇုတော်ကိုနားမလည်တော့ तू အရန်ပင်မနာပေါ့အရန်ပင်မပြီးတော့ဟန်ဆောင်နေရတာပေါ့ကောင်းတလို့ဘာလို့နဲ့ရှောက်လုံနေရတာပေါ့ဒါမဲ့တကယ်ကျေးဇူးတော်တည်လာတဲ့ခါမှာဟန်ဆောင်စရာဘာမလို့တော့အရှိတိုင်းပဲအသက်ရှင်လို့ရသွားတယ်အရန်ပေါ်ပါတယ်အရန်လန်းဆန်းတယ်အရန်ကြည်နတ်တယ်လောကမှာအသက်ရှင်ရတာဘယ်သူမှချုံနှောင်ထားလို့မရတော့တဲ့အပြင်နောက်တစ်ခုထူးခြားတာကကျေးဇူးတရားကိုနားမလည်တဲ့သူကအမြဲတမ်းသူ့ထဲမှာကြောက်ရွံ့ခြင်းအမြဲတမ်းရှိတယ် guilty conscious ဆိုတဲ့ငါကမကောင်းဘူးဆိုတဲ့အပြစ်ကြီးကအမြဲတမ်းသူ့ကိုအပြစ်တရားကသူ့ကိုအမြဲတမ်းခြောက်လန့်နေတယ်ဒါပေမဲ့ကျေးဇူးတော်တကယ်နားလည်သွားတဲ့လူကဘာဘယ်အရာကမှထိန်းချုပ်ထားလို့မရတော့ तू က free indeed ဖြစ်ရတဲ့ခွင့်ဖျားရှင်ပြင်ဆင်ပေးတာ hallelujah ကိုယ့်ချင်းကိုမြင်မလားဂျေဇုတရားကိုတကယ်သဘောပေါက်တဲ့သူနဲ့ပေါက်တယ်လို့လည်းမပေါက်တဲ့သူကအရန်ကော်တာဖြစ်တယ်ဆိုတော့ကျွန်တော်တို့ဆရာတို့အားလုံးကိုဂျေဇုတင်တယ်တာရီအပြတ်ခင်ကောင်းချီးပေးပါစေဆိုတော့ကျွန်တော်တို့အပြစ်ရှိသမျှအားလုံးကိုယေရှုရဲ့အသွေးတော်ကဆေးကြောပြီဆိုတော့အပြစ်တွေကိုဝင်ချတောင်းပန်ဖို့လိုသေးသလားမလိုတော့ဘူးလားနေ့စဉ်တိုင်းမှာကျွန်တော်တို့ရဲ့မစုံလင်ခြင်းတွေဖြစ်မှန်းနေတဲ့အရာတွေကိုကျွန်တော်တို့အဲ့ဒီအပေါ်မှာဘယ်လိုဖြေရှင်းမလဲဝင်ချတောင်းပန်ဆရာလို့တော့မလိုဘူးလားဆိုတဲ့အနေနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ဖြေပေးကြပါအောင်တိယောခန်းကြီးတဲ့အငယ်9ရဲ့အပေါ်အငယ်9ရဲ့ခခွေးလောက်မှာမပြောလဲဆိုဖျားသခင်ရဲ့သားတော်ယေရှုခရစ်အသွေးတော်သည်ငါတို့အပြစ်ရှိသမျှကိုဆေးကြောတော်မူ၏လို့
ပြောပါတယ်အဲ့မှာကျွန်တော်တို့ရဲ့အပြစ်အားလုံးအနေအများအတိတ်ပစ္စုပန်အနာဂတ်အားလုံးယေရှုသွေးတော်ကစေကြောပြသဖြစ်တယ်ဆိုတော့ကျွန်တော်လုံးဝစိတ်ချပါတယ်ပြီးတော့အဲ့မှာအငယ်ကိုကြတော့အပြစ်ဝန်ချတောင်းပန်တယ်ဆိုရင်ခွင့်လွှတ်တယ်ဆိုတာကတော့ဟိုကျွန်တော်ကိုတခုခုစိတ်ကူးမာတာပဲဖြစ်ဖြစ်လက်တွေ့မှာမာတာပဲဖြစ်ဖြစ်ပြောမာတာပဲဖြစ်ဖြစ်ကျွန်တော်သိတယ်လေသိတဲ့ခါမှာတော့အဲ့ဒါကိုတော့ဘုရားသခင်ရှိမှမားပါတယ်ကိုတော့ခွင့်လွှတ်ပါဆိုတော့ပြောပါတယ်ပြောတဲ့ခါမှာစံစာလာတယ်ခွင့်လွှတ်ခြင်းရတယ်ဘာလို့ပြောလဲဆိုတော့အဲ့ဒီလိုပြောမှခွင့်လွှတ်တယ်ဆိုတော့ကျွန်တော်မယုံပါဘူးခွင့်လွှတ်ပြီးသားဖြစ်တယ်ခွင့်လွှတ်ပြီးသားဖြစ်တယ်ဥပမာကိုမတောင်းပန်မိတဲ့အဖြစ်တွေလည်းအများကြီးရှိမှာပေါ့လေတကယ်ဆိုရင်တော့ဒါပေမဲ့ဒီနေ့ကျေးဇူးတော်ကကိုတောင်းပန်မိတော့အရာမတောင်းပန်မိတော့အရာအားလုံးကိုခွင့်လွှတ်ပြီးသားပါအပြစ်အားလုံးကိုခွင့်လွှတ်တယ်ဆိုရင်အဲမှာပါပြီးသားပါဒါပေမဲ့ကိုကနဲ့ကိုဘုရားနဲ့မိတ္တာရပွက်တဲ့အခါမှာအစင်မပြေတာတွေမတင်တော်တာတွေလုံမိတာတွေကင်မိတာတွေစဉ်းစားမိတာတွေပြောမိတာတွေကြတော့ကိုကနဲ့ကိုမလုံမလဲဖြစ်တဲ့အခါမှာဟာကိုတော့မာခဲ့တယ်နော်လို့ကျွန်တော်ရိုးရိုးလေးပဲဒီလိုပြောပါတယ်ဒါလူရှိသူရှိမှလည်းတော့ပြောစရာတော့မလိုပါဘူးခုစိတ်ထဲမှာ sorry လို့တစ်ချက်ပြောလိုက်တာနဲ့ကိုတော့ခွင့်လွတ်တယ်ဆိုတော့ဒီချမ်းစာရစိတ်ချမှုပူတောင်ရပါတယ်လို့အဲ့ဒါပြောချင်ပါတယ်ခဏပြောစရာလေးရှိဥမာမင်းညကကျွန်တော်စကားအာမင်ခရစ်တော်ရဲ့အသွေးတော်ကြောင့်ခွင့်လွတ်ခြင်းထာဝရရတယ်ဆိုရက်စိတ်ချမှုကတော့အမြဲတမ်းမချီအောင်တော့ဒါကြောင့်ဒီနေ့ကျွန်တော်တောင်းပန်ရမယ်ဒါပေမဲ့တချို့တော့လူတွေကတော့ပြောတတ်တယ်တောင်းပန်မှလွတ်မယ်ဆိုတော့တောင်းပန်နိုင်မှလွတ်တာမဟုတ်ဘဲနဲ့ယေရှုအသွေးတော်ကြောင့်လွတ်တာဖြစ်တယ်ဒါကြောင့်ဒါပေမဲ့ကိုယ်အတိတရားတွေဝင်တဲ့အခါမှာဘုရားသခင်က sorry လို့တစ်ချက်ပြောရင်တော့ကျွန်တော်တို့မတောင်းပန်ခင်ကလေးကခွင့်လွတ်ခြင်းပြီးသားဘုရားသခင်ဖြစ်တယ်အဲကြောင့်တော့တကယ်လို့အကြောင်းကြောင့်ခင်ဗျားမတောင်းပန်မိရင်လည်းပဲဘုရားခင်ခွင့်လွတ်ပြီးသားဖြစ်တယ်ဆိုတော့နားလည်စီခြင်းတယ်အာမင်လေဝါကရိမှာယေရှုခရစ်တော်ဘုရားအသေးခံတော့သူ့ရဲ့လက်ဝဲရဲ့ဘက်နဲ့လက်ရဘက်မှာလူဆိုးနှစ်ယောက်နဲ့အတူတူချိတ်ချင်းခံရတယ်လေဝဲဘက်ကလူဆိုးကြတော့ယေရှုဘယ်သူမှမသိပဲနဲ့အောက်ကလူတွေကနင်ကတဲ့ရှင်ဆိုကိုကဲတင်ဖို့ဆင်းလာခဲ့တယ်ဒါဆိုငါတို့ယုံမှာပေါ့အောက်ကနေလည်းပြောနေတာကိုသူကလည်းကြားတော့လေဝဲဘက်ကလူကလည်းယေရှုကိုပြောလိုက်တယ်နင်ကတဲ့ရှင်ဆိုရင်ငါနဲ့ကိုနင်ကတဲ့ငါတို့ကိုလည်းကတဲ့မှာလားလို့အောက်ကလူတွေနဲ့ရောရောင်ပြီးတော့ပြောမိတယ်အဲ့ဒီလူကလည်းတေခါနေပါလေရှောက်ပြောလည်းမသိဘူးကျွန်တော်အန်တော့တယ်သူကတော်နာတဲ့အချိန်မှတော့ပြောနိုင်သေးတယ်အဲ့ဒါနဲ့အဲ့ဒါကိုလက်ရဘက်ကလူကကြားသွားတော့လက်ရဘက်ကလူကတော့ဝိညာဉ်မျက်စိအလင်းတမန်တရားရသွားတယ်ပေါ့လေသူတကယ်လက်ဝဲဘက်ကလူကိုဆူလိုက်တယ်ဟိတ်တကယ်ချင်းဒီလူရှောက်မပြောဘဲနဲ့လေနင်းနဲ့ငါလည်းတော့ငါတို့အဖြစ်ကြောင့်တေးတာ तू ကတော့ तू အဖြစ်ကြောင့်တေးတာမဟုတ်ဘူးလို့သူတကယ်ချင်းကိုလက်ဝဲဘက်ကလူကိုလက်ရဘက်ကလူကပြောလိုက်သေးတယ်သူတို့နှစ်ယောက်ကလည်းတေခါနေတယောက်နဲ့တယောက်ဆုံးမနေသေးတယ်တော်နာတဲ့ကြားတယ်အဲ့ဒါတော့ကျွန်တော်တို့သင်ခန်းစာပေါ့လေအဲ့ဒါပြည့်ကမှာအဲ့ဒီလက်ရဘက်ကလူကယေရှုကိုပြောတယ်ကိုရောဘုရားနိုင်ငံတော်တည်ထောင်ဖို့ပြန်ကြွလာတဲ့အခါကျွန်တော်ကိုမမေ့ပါနဲ့လို့တစ်ချက်လေးပဲပြောတယ်ဒါကြောင့်ဒီလက်ရဘက်ကလူကယေရှုဘယ်သူလဲဆိုတာကောင်းကောင်းသိတယ်အပြစ်မလုပ်ပဲဘယ်နဲ့သူများအပြစ်အသေးခံတယ်ဆိုတော့နံပါတ်1သူသိတယ်နံပါတ်2သူသိတာသကူကခဏနေနိုင်ဝလောက်ကြရင်အတူသေးမယ်ဆိုတာသိပေမဲ့သူယေရှုကြတော့တေခြင်းကိုအောင်ပြီးတော့ထားမြောက်မယ်မပျက်စီးရမယ့်နိုင်ငံတော်ကြီးတည်ထောင်ဖို့ပြန်ကြွလာမယ့်အရှင်ဖြစ်တယ်ဆိုတာကောင်းကောင်းသူသိထားတယ်အဲ့ဒီလိုကိုရောပြန်နိုင်ငံတော်တည်ထောင်ဖို့ပြန်ကြွလာတဲ့ကောင်ကကျွန်တော်ကိုမမေ့ပါနဲ့လို့တစ်ချက်ပြောလိုက်တာနဲ့ချက်ချင်းယေရှုကသူ့ကိုပြောလိုက်ဘာပြောလဲငါဆိုဒီကယနေ့တွေတင်ဒီငါနဲ့အတူပါလေပါစတိတုံမှာရှိတယ်ချက်ချင်းဒါကြောင့်ကျွန်တော်ပြောမယ်ယေရှုကနေခိုးခဲ့တာတွေဓမြတိုက်ခဲ့တာလူတက်ခဲ့တာတွေနောင်တရပါလို့တော့မပြောဘူးအပြစ်ဝင်ချပါလို့တော့မပြောဘူးနော်ယေရှုတေတာကငါတို့အပြစ်လွတ်မှုဖြစ်တယ်အာမင်အဲ့ဒီယေရှုကိုသူတိလိုက်တာရှုံကြည့်လိုက်တယ်ဝန်ကလည်းနဲ့အပြစ်ဝင်ချတော့မခိုင်းပါဘူးချက်ချင်းပါရတိသူ့ကိုအာမခံချပေးသွားတယ်ဒါကြောင့်အဓိကကျွန်တော်တို့ကိုခွင့်လွှတ်တဲ့အရှင်ယေရှုကိုကောင်းကောင်းတည်သောဝိညာဉ်မျက်စိအလင်းရတော်သူများဖြစ်ပါစေအာမင်ကော
ကောင်းချီးရပါသလားရန်လွတ်မြောက်ခြင်းရမလို့ယုံကြည်ပါတယ်ကျွန်တော်နားထောင်တဲ့အခါမှာကျွန်တော်ဘယ်လိုခံစားလဲဆိုတော့ကျွန်တော်တို့ရဲ့နေရာအတွက် position အတွက်ဝင်ချတောင်းပန်တာမဟုတ်ဘူး relationship ကိုထိခိုက်တဲ့အရာအတွက်ဝင်ချတောင်းပန်နေတာဖြစ်တယ်။ကျွန်တော်ဘုရားသားသမီးတွေဖြစ်နေဒါပေမဲ့သားသမီးတွေဖြစ်နေပေမဲ့တခါကျရင်ကျွန်တော်တို့မှာခုနပြောသလိုဒီအထဲမှာဖြစ်ရှိတယ်လို့ခံစားတဲ့အရာထိခိုက်စေတဲ့အရာတို့ကျွန်တော်တို့တစ်ချက်ဝင်ချခြင်းပဲဖြစ်ပါတယ်။အာမင်။လက်ခုပ်တည်းတို့ဘုရားရှင်ကိုချီးမွမ်းကြရအောင်လို့ဟာလေလုယာ။ဆိုတော့ဂျေဇုတင်နဲ့ယောမထဲမှာဟောဟေပြထဲမှာဟောရှစ်တော်တို့ကိုဘုရားသခင်ဆုံးမတယ်စကားလုံးကျွန်တော်ခဏကြားရတယ်။ဆိုတော့ဘုရားသခင်ကသူ့ရဲ့သားသမီးတွေကိုဘယ်လိုဆုံးမတုံသင်တယ်လဲဆိုတာပတ်သက်ပြီးတော့ထပ်ပြီးတော့မေးချင်ပါတယ်လို့ကျွန်တော်ရဲ့ယဉ်ကျေးမှုနဲ့နည်းနည်းဆိုင်တယ်ပေါ့နော်။ဟိုမှာကျွန်တော်ဒီမိဘတွေကသားသမီးတွေဆုံးမတယ်လို့မြင်တာနဲ့ပြောတာနဲ့ဘာပဲမြင်တယ်လဲဒုတ်ပဲကျွန်တော်မြင်တယ်နော်။ဆိုတော့လူဖြူနိုင်ငံမှာကျတော့သားသမီးဆုံးမတဲ့ပုံစံနဲ့လုံးဝမတူညီတာတခုတော့တတိထားမိတယ်။တချို့ဒီကလေးတွေစားတော့ဆိုင်မှာလာပြီးတော့သူတို့တားဖစားတော့ကြတယ်။ကလေးလည်းဟိုမင်းတားပါလဲပါမိဘတဲ့တေးချအဲ့ဒါကဘလူဆိုမသိတော့မှ Google ထဲမှာရှာပြီးတော့အဲ့ဒီ3-4နှစ်သားအရွယ်ကိုတေးချအကျိုးကြောင့်အကုန်ရှင်းပြတယ်။ဆိုတော့ဒါကသူတို့ရဲ့ဆုံးမအနေဖြစ်တယ်နော်ဒံပေးရလဲသူတို့မှာတော့ရှိပါဥမာဒံဥမာကြောင်းထဲမှာဆိုရင်ဥမာဒီခုံပေါ်မှာဒံပေးတဲ့သူထိုင်တဲ့နေရာမှာ9မိနစ်ထိုင်ရမယ်ဆိုတော့နည်းတော့ရှိပြီမဲ့အဓိကကျွန်တော်ရဲ့ဆုံးမတဲ့ပုံစံကမတူဘူးကျွန်တော်ဆုံးမတယ်ဆိုတဲ့အခါမှာအမြဲတမ်းဒုတ်အားကိုတယ်မလိမ္မာန်တရေလာပြီဆိုတော့အကြောက်တရားနဲ့ပဲကျွန်တော်ကချိန်ချောက်တဲ့နေစနစ်ထဲမှာကြီးပြင်းလာတဲ့အတွက်ဖယားကဆုံးမတယ်လို့ကြားလိုက်တာနဲ့လေအနာယောဂနဲ့ဆုံးမတယ်တချို့တဲ့အဲ့ဒီအနာယောဂနဲ့ဆုံးမလို့မလိမ္မာန်တစ်တာနဲ့ရိုက်မယ်ဆိုတာမျိုးဒါတင်းချိုင်းနဲ့ရောက်ရေဝရောက်တော့တာပေါ့နော်ဆိုတော့ဘုံတော်မတင်ရှင်းဘုံတော်ဝင်စမ်းမယ်ဆိုတာမျိုးပေါ့နော်အဲ့လိုမျိုးဆိုတော့ဆုံးမရှိလို့ပြောတာနဲ့ဒဏ်ခတ်ခြင်းနဲ့တွဲမြင်ပါတယ်ဒါကတော့ကျွန်တော်ရဲ့ယဉ်ကျေးမှုနဲ့ဆိုင်တဲ့ပုံမှန်ဖြစ်တယ်ဒါပေမဲ့ဖယားကတယောက်ချင်းစီတိုင်းရဲ့ဘယ် level မှာဘယ်အနေထားနဲ့ဒီလိုလိမ္မာနိုင်တယ်လဲဆိုတာတော့ဖယားကသိတယ်ဒါကြောင့်ဖယားကပဲ့ပြင်းတဲ့ခါမှာလဲကြည်ရတာပီတာကလည်း9 ကောင်2ကောင်လောက်နဲ့ပြောင်းလဲနိုင်တဲ့သူမျိုးတော့မဟုတ်ဘူးပိုက်ကွန်လေးနှစင်းနစ်လူမတက်ကောင်းကြီးရမှနောင်တရတဲ့သူမျိုးဖြစ်တော့ကြောင့်လေးနှစင်းနဲ့သူစီမပြန်ခေါ်လာဆိုတော့ပြောချင်တာကကျွန်တော်ဖယားကမားခဲ့တဲ့ခါမှာဘယ်လိုဆုံးမတယ်လဲဖယားကนี่ကောင်းမြတ် the goodness of God lead us into repentance ဆိုဖယားကဆုံးမတဲ့ခါမှာဒဏ်ခတ်ခြင်းနဲ့မခေါ်ပါဘူးသူရဲ့ကောင်းမြတ်ခြင်းကိုအချိန်ချင်းစိတ်ရှိလက်ရှင်နဲ့ဆုံးမပြီးတော့နောင်တလနဲ့မှာအမြဲတမ်းဆွဲခေါ်တဲ့ဖယားဖြစ်တယ်အကောင်းဆုံးကတော့အထူပါနားလဲပြီးတော့စောစောလိမ္မာတန်တော့ကြာဒုက္ခဝိချနာမှာကြာမနေရဘူးဆိုတာတော့အားပေးချင်ပါတယ်အားလုံးဖယားရှင်ကောင်းကြီးပေးပါစေအာမင်အာမင်ကောင်းချီးရလားအာမင်ကျွန်တော်ဒီတစ်ခါဒီစင်ကာပူရောက်တော့ဒီ New Christian Church မှာ Joseph Prince တဲ့တင်တမ်းမှာသွားတည်ရင်သူပြောရကျွန်တော်ရန်ခွန်ရတဲ့တစ်ခုပါလဲဆိုတော့ဖယားသခင်ကတချို့တော့သူနှုတ်ကပတ်တော်အဖြစ်ဝိညာဉ်တော်အဖြစ်ဆုံးမသွန်တဲ့လို့ရှိတယ်တဲ့တချို့တွေနှုတ်ကပတ်တော်လည်းမဖတ်မျက်မှောက်တော်လည်းမတိုးဝင်တဲ့ခါမှာတဲ့အချိန်ကြီးရဘုရားဆုံးမတဲ့သူတွေရှိတတ်တယ်တဲ့ဆိုတော့ကျွန်တော်အဲ့မှာကျွန်တော်ခံစားရတဲ့ခုပါလို့ဆိုတော့ဒီဖယားသခင်ကကျွန်တော်တို့ကိုဘယ်တော့မှကျိုးပဲ့ကန်းမို့လဲကန်းတော့အောင်ကျိုးပဲ့တော့အောင် excellent နဲ့ဆုံးမတဲ့ဘုရားသခင်မဟုတ်ဘူးကျွန်တော်တို့ကိုသူရဲ့ဟိုလေမြစ်တာနဲ့ကျွန်တော်တို့ရဲ့အားနဲ့ချက်တွေကိုဖွင့်ပြလက်တောင်းလဲဖို့အလုံးကတိုးတက်ဖို့အလုံးကကျွန်တော်တို့ကိုပေါ်ပြတဲ့အရှင်တော်ဝိညာဉ်တော်ဘုရားဖြစ်တယ်အာမင်လက်ခုပ်တီးတဲ့သူဘုရားရှင်ကိုချီးမွမ်းကြရအောင်အာမင်ကောင်းကြီးခံစားခြင်းနဲ့ဆိုရင်ဖယားအလိုတော်အတိုင်းသွားဖို့ရန်အတွက်လိုတယ်နှိမ့်ချခြင်းဆိုတာကနှိမ့်ချခြင်းမဟုတ်ဘူးဖြစ်တယ်ဝိညာဉ်ရေးရမှာဆင်းရဲခြင်းကိုပြောချင်တာဖြစ်တယ်ဝိညာဉ်ရေးရမှာဆင်းရဲတဲ့သူတွေဟာမင်္ဂလာရှိတယ်ဆိုတာဘာလဲဒီနေ့အမြဲတမ်းငါရဲ့အသက်တာမှာလေလိုနေသေးတယ်လို့မြင်တဲ့သူတွေကမင်္ဂလာရှိတော်သူတွေဖြစ်တယ်ကျမတို့လေဒီနေ့ဝိညာဉ်ရေးရမှာလေကိုအယံပြည့်တယ်လို့ထင်တယ်ဘာဖြစ်လာလဲဆိုတော့ဟန်ဆောင်မှုတွေများလာဒီနေ့ဝိညာဉ်ရေးရမှာသင်ဆင်းရဲတယ်ဆိုဆရာမကျွန်တော်အကူကြီးလိုတယ်ဆူတောင်းပေးပါဟာလေလုယာတငယ်ချင်းတွေကိုလည်းပြောပြမှာဖြစ်တယ်ငါတို့ဆူတောင်းပေးပါဘာကြောင့်ယေရှုကသူ ministry မြေကြီးမှာအမှုတော်ဆောင်တဲ့အခါမှာယေရှုကချမ်းသာတဲ့သူတွေနဲ့ပဲမပေါင်းဘူးဆင်းရဲတဲ့သူတွေနဲ့ပေါင်းတယ်ဒီနေ့ယေရှုကဘသူစီကိုလာမလဲသိလားဆင်းရဲတဲ့သူတွေစီကိုလာမှာဖြစ်တယ်middle class တွေစီမလာဘူး high class တွေစီလာမှာမဟုတ်ဘူးဖြစ်တယ်ဒီနေ့ဆင်းရဲတဲ့သူတွေစီလာမှာဖြစ်တယ်ဝိညာဉ်ရေးရမှာဆင်းရဲတဲ့သူဖြစ်ဖို့လိုတယ်ကိုရောကိုကျွန်တော်အယမ်းပဲလိုတယ်နည်းနည်းပဲလိုတာမဟုတ်ဘူးကိုရောကျွန်တော်အယမ်းလိုအပ်တယ်ကိုရောကျွန်တော်တောင်းဆိုတယ်ကိုရောကျွန်တော်နဲ့အတူရှိပေးပါကိုရောကျွန်တော်ကိုထောက်ပံ့ပေးပါအဲ့ဒီသူတွေဟာဘာဖြစ်နေလဲ Theirs is the kingdom of heaven ကောင်းကင်နိုင်ငံတော်ကထိုသူတွေရဲ့နိုင်ငံဖြစ်တယ်အမြဲတမ်းနှိမ့်ချပြီးတော့အမြဲတမ်းမှာစာငတ်နေပြီးတော့အမြဲတမ်းဖယားကိုမိခိုဖို့ရန်စဉ်းစားနေတဲ့သူတွေဖြစ်တယ်။တဲ့နှလုံးသားထဲမှာလိုအပ်တဲ့ရဖယားဖြည့်ပေးခြင်းလေ
တဲ့အတွင်းရဲ့ရှုပ်ထွေးမှုတွေတဲ့အတွင်းခေါ်ထဲမှာရှိတဲ့ရှုပ်ထွေးမှုတွေ confuse တင်ဖြစ်တယ်ဖခင်ကတင်ကိုဖြည့်ရှင်းပေးခြင်းနဲ့လုပ်ပေးခြင်းနဲ့ဒါပေမဲ့ပြဿနာဘာလဲဆိုကျမတို့ဖခင်သခင်ကိုဘုလင်းမပြောဘူးဖြစ်တယ်ဒီမိတ်ဆွေတင်ဘဝမှာဝမ်းမြောက်ခြင်းအသက်ကလာတော့မှာဖြစ်တယ်ဘာကြောင့်မို့လဲဆိုတော့သင်အခုချိန်မှာနာကျင်ပြီးတော့အော်ဟစ်နေရတဲ့အရာတွေအတွက်ဖခင်ကတတ်တာခြင်းကိုသင်ကိုပေးမှာဖြစ်တယ်ဖခင်အသုံးပြုတဲ့သူတွေပြောတဲ့အရာကိုကျမနားထောင်လို့ဆိုအဲ့ဒီအရာကကျမကိုဘာဖြစ်စေလဲဆိုဖခင်နဲ့တည်းလုံးတာဖြစ်စေဖခင်ရဲ့အမွေတွေကိုကျမခံရတာဖြစ်တယ်ဖခင်ရဲ့အမွေဆိုတာဘာလဲဗိတ်သိက်ခြင်းဖခင်ရဲ့ကောင်းကြီးမင်္ဂလာတွေမျက်နှာသားတွေဟာလေလုယာအဲ့ဒီအမွေတွေဒီအကြောင်းမရတာမဟုတ်ဘူးမိတ်ဆွေသင်ဝန်ခံလို့ရတယ်ဖြစ်တယ်ကောင်းဆောင်တွေအောက်မှာဝန်ခံပြီးတော့သွားလာတတ်တဲ့သူဖြစ်ပါတယ်သင်ကောင်းကြီးကအရင်နဲ့တူမှာမဟုတ်ဘူးဖြစ်တယ်သင်ဗိတ်သိက်ခြင်းကအရင်နဲ့တူမှာမဟုတ်သင်ရဲ့မျက်နှာသားဟာအရင်နဲ့တူမှာမဟုတ်ဘူးဖြစ်တယ်အာမင်ဝန်ခံခြင်းအပြင်များစွာသောအမွေတွေကိုသင်ပိုင်ဆိုင်ခွင့်ရလာမှာဖြစ်တယ်ခရစ်ရဲ့အသက်တာဆိုတာစ조사ပြီးအောင်မြင်တာမဟုတ်ဘူးစ조사လို့ကောင်းကြီးရတာမဟုတ်ဘူးညီကောင်မောင်တို့ခရစ်ရဲ့အသက်တာဆိုတာကနားထောင်လို့ကောင်းကြီးရတာဖြစ်တယ်When was a Roman Catholic Church made? In order to understand its birth, first we need to follow the process on how the early church in Rome, which had been persecuted, obtained recognition from the Roman Empire. The church in Rome kept the undefiled truth of the early church in its initial stage, but later accepted various gods of Rome and religious customs when it became acknowledged as a Roman religion. And this gave birth to the Roman Catholic Church that has the characteristics of Roman polytheism. The Apostle Paul preached the gospel of Christ to Palestine, Asia Minor, Greece, and finally in Rome. The church in Rome was not welcomed in its initial stage. It was because of the monotheism of Christianity, and the polytheism of Rome conflicted with each other. The Romans believed that everything, humans, places, and goods, was inhabited by divinity. As they accepted folk beliefs of the people they conquered, far more various gods and religions prospered in Rome. Christian monotheism that appeared in this age went counter to the polytheistic concept of Rome, especially as the Roman emperors approved all the religions of the people they conquered in order to rule over them and to achieve their political purposes. This came into conflict with Christianity, so the Roman emperors persecuted the Christians. The early church was oppressed by many emperors, but there was a turning point during the reign of Emperor Constantine in the 3rd century. In 313, Emperor Constantine proclaimed the Edict of Milan. The edict approved Christianity as a legal religion of Rome and gave legal privileges and immunity from military duty and taxes to the Christian clergy. There was the political goal of Constantine underlying such kinds of preferential treatment. It was Mithraism, the sun worship religion, that was diffused throughout Rome. But all the Roman emperors deified themselves and enforced people to worship them. Some of the nobility
were fascinated by the Egyptian mystery religion. So, Rome suffered from religious dissension within itself. At this, Constantine tried to make the best use of Christianity that had spread throughout the whole region of Rome, despite all sorts of persecution. This was because he thought that Christianity could solidify his empire. By approving Christianity as the national religion of Rome, Constantine tried to seek the unity of the Roman Empire under one religion. Thanks to Constantine's pro-Christian policies, many believers of the polytheistic religions of Rome streamed into the Christian church. This tightened Constantine's political grip, and Christianity positioned itself as the religion of Rome, expunging persecution and contempt it had received so far. However, the indiscreet conversion they did without having any kind of understanding or faith, rather produced an adverse effect, the influx of pagan customs into the church. Those who were tainted with polytheism of Rome looked as if they had converted, but in actuality it wasn't easy for them to get rid of the religious rites and institutions of worshipping the sun, the moon, and the stars, and various gods and goddesses, which they had worshipped since their forefathers. The church in Rome sought for solutions to disburden the pagans when they converted to Christianity. It was to bring in things similar to the gods that the pagans had believed into the church. They thought they would increase the number of pagan converts by doing that. For the Christian bishops introduced, with but slight alterations into the Christian worship, those rites and institutions by which formerly the Greeks and Romans and others had manifested their piety and reverence towards their imaginary deities, supposing that the people would more readily embrace Christianity if they perceived the rites handed down to them from their fathers still existing unchanged among the Christians. The church in Rome that had been persecuted and despised wanted to put their roots down in Rome as an approved religion, even if they had to be mixed up with Roman polytheism. It was because they wanted to keep their faith in comfort, being freed from the extreme pain of persecution. To attract more pagans, the church in Rome tried to Christianize various kinds of pagan gods to suit the Bible. One of the most representative things among them was accepting pagan customs of the sun god worship tradition. The church in Rome identified Jesus with the sun god. Inside of the church was decorated with various kinds of sun images, and the idea to worship the sun was established as if it were the truth of the church. All judges, city people, and craftsmen shall rest on the venerable day of the sun.
Constantine's edict in 321 played an important role in making the sun god worship faith to put its roots down in the church. Constantine continued to identify the sun with the Christian God in some way. When in 321, Constantine made the first day of the week a holiday, he called it the Venerable Day of the Sun, Sunday. The Christian church took over many pagan ideas and images. From sun worship, for example, came the celebration of Christ's birth on the 25th of December, the birthday of the sun. As the sun god worship mingled in with Christianity, the church in Rome was deprived of its purity of the early church and changed its appearance to the Roman Catholic Church. Before the 3rd century, the church in Rome was one of many churches that were scattered all over the Roman Empire. The reason the church in Rome later became the head of all the churches of the world and dominated the Middle Ages was because it joined hands with Emperor Constantine. As a result of Constantine's pro-Christian policies, many people who believed pagan gods converted to Christianity. This consolidated Constantine's political position, and there was no need for the church in Rome to refuse the converts because it was a good opportunity to secure its religious position. After the church in Rome accepted pagan idolatry and doctrines, it was quickly secularized. During the Middle Ages, it was even hard to tell the difference between the church and the secular world. The Catholic Pope enthroned kings, and kings protected the Catholic Church. Opposing the Catholic Church itself was rebelling against one's own country. The Pope wielded an absolute power. We can see just how powerful he was through one incident, the humiliation at Canossa. That happened during the time of Pope Gregory VII. Pope Gregory VII claimed that the Pope could not be judged by anyone on earth, and he could dethrone emperors and kings, and excommunicated Henry IV, the Emperor of the Holy Roman Empire, in the course of the investiture controversy. As Henry IV was faced with the crisis of being dethroned, he went to the Pope who was in Canossa. Barefoot, he knelt for 3 days in the snow, outside the castle of the Pope, and begged for his forgiveness. This is what is called the humiliation at Canossa incident.
The Pope had so much authority that there was no one who was able to hold back the Church from abusing its power anywhere in Europe. Not only that, the popes committed numerous crimes such as murder, blasphemy, simony, and adultery to hold on to their seat of power. We cannot even fathom the evil deeds of the corrupt popes. Among them, Pope Leo X enjoyed works of art and collected masterpieces. He invited artists like Michelangelo, Leonardo da Vinci, and Raphael to the Vatican and richly ornamented the church. Being driven by his vanity, he constructed St. Peter's Basilica. However, as he ran out of money by collecting costly works of art, he started to print a greater amount of indulgences. An indulgence is a certificate giving the forgiveness of sins. The Catholic priest propagated that people were guaranteed to enter the kingdom of heaven safer when they gave more money. Come, see for yourself. This is not just a simple indulgence. Even though you don't do confession, all your sins will be forgiven. Even the sins of your relatives in purgatory will vanish. Will you just leave your mother to suffer in the fire? Come here, everyone. Come. When you drop the coins in the box and it makes a clinking sound, then the souls will arise from the fiery purgatory. The sale of indulgence was one of the biggest businesses of the Catholic Church. Since indulgences was a good solution for those who were seized by the fear of hell, numerous people gathered to buy the kingdom of heaven. Giotto, the representative artist during medieval Europe, clearly shows the evils of indulgence in his work. The Last Judgment. In the painting, Jesus, the judge, is in the middle and the apostles are on both sides. Heaven is shown on the right and hell is shown on the left. One thing that is worthy of notice here is the scene where souls are weighed. A man who is on his knees presents a model of the chapel to three women. The name of the man is Enrico Scorveni. He was a notorious loan shark of that time. Because loan sharking was a big sin, he could never dream of entering the kingdom of heaven.
However, even though Enrico was a loan shark, he bought indulgences and paid for his sins, and proudly purchased the ticket for the kingdom of heaven. The Bible teaches that only God can forgive sins. However, the Catholic Church insists that the Pope too has the authority to forgive sins. This kind of false teaching enabled them to commit fraud, the sale of indulgences. The Inquisition, run by the Catholic Church, is evidence that shows how corrupt and cruel the Catholic Church is. The Inquisition, which was established for religious trials, became a transnational institution of the Catholic Church. It was devised to condemn heretics designated by the Catholic Church. Heretics defined by the Catholic Church were the Christians who opposed the false insistence and doctrines of the Pope and wanted to live by the Bible. To rule over the world as they want, the popes tried to get rid of the Bible and restricted people from reading it. Pope Alexander III labeled those who read the Bible as heretics and commanded to confine Christians who were condemned as heretics to expropriate their property. Pope Innocent III instituted the Inquisition and launched crusades to combat heresy. Numerous Christians were killed and dispossessed of their properties. Pope Gregory IX claimed to punish heretics who did not repent, and appointed the Order of St. Dominic as the Inquisitor. Pope Innocent IV promulgated the bull Ad Extirpanda, explicitly authorizing torture, and commanded to burn everyone who opposed Catholicism. Here is the salient religious trial of the century. Giordano Bruno, a medieval astronomer, was charged as a heretic by the Catholic Church and burned at the stake. The reason he was burned was that he denied the geocentric theory and insisted on the heliocentric theory. After that, Galilei verified that the Earth revolves around the Sun. But he too was declared a heretic and was forced to recant his heliocentric view. Joan of Arc, Maid of Orleans, who saved France from a crisis, was burned at the stake as a witch by the Inquisition. As years went by, the Inquisition helped the Pope exercise his extraterritoriality. To stay in power, the Catholic Church accused those who stood against them of being heretics and eliminated them. If a person was charged of being a heretic once, he had no right to have counsel. He was severely tortured and ended up being imprisoned for life or executed by fire. The Inquisition was the most infamous and devilish thing in human history. It was devised by the popes and used by them for 500 years to maintain their power. For its record, none of the subsequent lines of holy and infallible popes have ever apologized. He was given power to make war against the saints and to conquer them.
Historians estimate that in the Middle Ages and early Reformation era, more than 50 million martyrs perished at the hands of the papacy. During the Dark Ages, 50 million innocent people were killed. In order to increase its wealth and power, the Catholic Church killed a great number of people. It is a distortion of history to call a murderer the apostle of peace. The Bible describes the crimes of the Catholic Church as below. I saw that the woman was drunk with the blood of the saints, the blood of those who bore testimony to Jesus. When I saw her, I was greatly astonished. He will speak against the Most High and oppress his saints and try to change the set times and the laws. The saints will be handed over to him for a time, times, and half a time. The Roman Catholic Church was Babylon the Great that ruthlessly killed innocent people who followed Jesus. The crimes of the Roman Catholic Church, which are prophesied in the Bible, are clearly seen in history. In the Museum of Torture Instruments in San Marino in Europe, the torture devices which were used during the Dark Ages are displayed. Iron Maiden. It is one of the representative torture devices from the medieval period. It is an iron cabinet with a spike-covered interior, with iron spikes about 8 inches long. When a person is enclosed inside, the whole body is pierced with the pointed iron spikes and is fatally injured, and the person dies slowly from excessive bleeding. The torture device in the shape of a wheel was invented for execution. They tied a person around the wheel, then rolled it repeatedly over fire or spikes. They also bound the 4 limbs of a person on a wheel and crushed the bones using an iron bar or hammer. Then the person was thoroughly injured and died in pain, still bound to the wheel. The Inquisition invented cruel torture devices to give victims as much pain as possible. A torture device with sharp iron hooks to tear off a living person's skin. A pyramid-shaped torture device with a sharp tip. A person was put on top and suffered severe pain as a sharp point was inserted into the body little by little due to the body weight. Most of the time, tortures were carried out by Catholic monks or priests. They pulled out nails using pliers, burned parts of the body with fire, and crushed fingers and toes with torture devices. A pulley was used to lift a victim's body up, and then drop them to make all the joints go out of place. A person was burned alive while their hands and feet were tied. A chair with spikes was used to tie a person down, and it made blood come out from every part of their body. If a victim denied the Catholic Church's teachings,
Despite the heart torture, they poured boiling lead in the mouth or ears, or gouged out their eyes, or flogged them until parts of their skin flew off. Sawing, slaying by sword and burning the victims alive. The Catholic priests enforced them to follow their teachings, holding the cross in front of them. The persecution for anti-Catholics continued as a large-scale massacre. In 1209, 6,000 were slain to death at Berthiers. And 1211, 100,000 Christians were massacred at Lavore. Though the massacre at Merindal, 500 women were locked in a room and burned to death. In the massacre of Orange in 1562, the Italian army sent by Pope Pius IV was commanded to slay men, women, and children. In 1572, approximately 100,000 people were massacred in Paris, France. He will speak against the Most High and oppress his saints. The saints will be handed over to him for a time, times, and half a time. As it was prophesied that the one who speaks against the Most High would make war against the saints and conquer them, over 50 million people were slaughtered during the Dark Ages. The cruel massacre of the Catholic Church during the Dark Ages continued to the Holocaust, which killed 6 million Jews, the most tragic event in human history. From 1933 to 1945, 6 million Jews, including 1.5 million children, were slaughtered in 15 European countries, such as Poland, Russia, Austria, Czechoslovakia, Hungary, France, Belgium, Luxembourg, Italy, Netherlands, Norway, Romania, Yugoslavia, and Greece. All property of the Jews was confiscated. Women were dragged naked in public. They suffered from starvation, infectious diseases, confinement, and public execution. The Jews who survived faced a miserable death in gas chambers in concentration camps built by the Nazis. When the gates of the concentration camps for the Jews were opened as World War II ended, the world was shocked. In the concentration camps, there were dead bodies of the Jews that were not buried yet, piled up like a mountain. While Hitler massacred 6 million Jews under the pretext of ethnic cleansing, the Catholic Church publicly advocated Hitler's genocide of the Jews, claiming it stood for anti-Semitism. When the Nazis' genocide of the Jews reached its peak, Weissmandl, a Jewish rabbi, sent a letter to the Vatican to ask for help. He begged the Pope to save the innocent Jews
especially young children. 1.5 million out of 6 million Jews who were slaughtered were children. His plea was a desperate outcry. However, the reply he received from the papacy was not just heartless, but blood-curdling. There is no such thing as the innocent blood of Jewish children. All Jewish blood is guilty, and the Jews must die, because that is their punishment for that sin. The Catholic Church was always hostile to the Jews for the reason that they had killed Christ. And they committed countless murders under the pretext that they were punishing the Jews on behalf of God. This kind of attitude of the Catholic Church greatly affected Hitler, who was Catholic. Dann wird das Ergebnis nicht die Bolschewisierung der Erde und damit der Sieg des Judentums sein, sondern die Vernichtung der jüdischen Rasse in Europa. Hitler was a fervent Catholic. The reason Hitler extremely hated the Jews was from the historical experience of the Catholic Church, which had treated the true Christians and the Jews mercilessly for 1600 years. For this reason, Hitler was able to commit the Holocaust, sending 6 million Jews to gas chambers without hesitation. Before the massacre of the Jews began, the Catholic cardinals officiated in Mass for blessing the German Nazi guards. And the Catholic Church publicly advertised Hitler's genocide of the Jews. The Catholic Church has committed crimes against humanity for centuries in the name of religion. They committed the crime of killing 50 million Christians and the Holocaust of killing 6 million Jews. The traces of the massacre of the Jews still remain at the Auschwitz concentration camp in Poland. The pictures of the Jews and their belongings are displayed in the concentration camp, showing how the Jews were mistreated, cursed, and insulted. These horrible times remain in the records of history. But all the errors of the Catholic Church are disappearing from people's memories, little by little. As the 21st century began, the Roman papacy admitted to all kinds of crimes they had committed against humanity for the past 2,000 years of Christian history. They admitted their faults, such as the Crusades, anti-Semitism, the Inquisition, and witch hunts. The Pope also said that the Catholic Church would like to create a new unity among religions,
by looking back on all their religious errors. However, can all the errors of the Catholic Church be forgiven by just admitting to all the crimes they committed against humanity in the past? Just by admitting to their errors, the Catholic Church's crimes cannot be solved. They can never come to true repentance unless they realize their fundamental errors. When viewed from historical facts and the prophecies of the Bible, the Catholic Church is an organization of the Antichrist, which has destroyed all the truths of God, paganized Christianity by accepting all kinds of pagan gods, and made numerous souls worship Satan, not God. Not being content with their crime of killing cruelly whoever was against them for the past 2,000 years of Christian history, the Catholic Church is still committing a crime of driving countless souls to death. Therefore, admitting their crimes, which have already been revealed through history without having fundamental repentance, is only a crafty trick of the Catholic Church to pull the wool over people's eyes. For such men are false apostles, deceitful workmen, masquerading as apostles of Christ. And no wonder, for Satan himself masquerades as an angel of light. It is not surprising, then, if his servants masquerade as servants of righteousness. Their end will be what their actions deserve. In human history, the organization which has killed the most people is the Catholic Church. Nevertheless, the Pope is called an apostle of peace. It is an act to distort history. The reason the Catholic Church is more dangerous than any other organization is that they are doing all these things in the name of Christ. However, now the Catholic Church is revealing its detestable and hideous reality. In terms of declining congregations, but more profoundly to do with the paedophile sex scandal that has rocked the church for more than 10 years. We've been looking into one particular case involving... Incredible. One former priest said that, perhaps 50% of priests who enter the priesthood may be gay. I talked to a long... This is the living evidence which shows that Babylon the Great is falling apart, being judged by God's wrath as it has been prophesied in the Bible. Fallen is Babylon the Great. She has become a home for demons and a haunt for every evil spirit, a haunt for every unclean and detestable bird. Give her as much torture and grief as the glory and luxury she gave herself. She will be consumed by fire. For mighty is the Lord God who judges her. God revealed the identity of Babylon through the way she looks outwardly, outward characteristics of Babylon. The woman was dressed in purple and scarlet.
and was glittering with gold, precious stones and pearls. She held a golden cup in her hand, filled with abominable things and the filth of her adulteries. This title was written on her forehead: Mystery Babylon the Great, the mother of prostitutes and of the abominations of the earth. In the Bible, women refers to the church, and among numerous churches in the world, the church that is dressed in purple is the Catholic Church. The color of the traditional priest robe of the Catholic Church is purple and scarlet. We can also confirm that the church that decorates its interior and worship utensils with gold, precious stones, and pearls is the Catholic Church. And in addition, it is only the Catholic Church that give Mass holding the golden cup, true to the words, "She held a golden cup in her hand." As we have seen, no church but the Catholic Church satisfies all the points that the Bible tells us. The Bible recognizes this organization as Babylon the Great. The Catholic Church, Babylon the Great, looks as if it worships God, but when we closely look into it, we can find out they do abominable things to worship the sun god. The Roman Catholic Church disguises itself as an angel of light, but it craftily introduced the customs of detestable idolatry and the sun worship of ancient Babylon. So the Bible recognizes it as Babylon the Great. Then does the Bible call only the Roman Catholic Church Babylon? It also calls the Protestant churches which keep the Sunday service and Christmas originated from the sun worship as Babylon too. This title was written on her forehead: Mystery Babylon the Great, the mother of prostitutes and of the abominations of the earth. In the Bible, women refers to church. So, a prostitute means a false church that practices lawlessness. The Bible tells us that Babylon the Great, which is expressed as the mother of prostitutes, is the Catholic Church and the Protestant churches. Small prostitutes that come from the Catholic Church are small Babylons. The Catholic Church, which leads the whole world astray as the mother of prostitutes, is proud of itself as the mother church that gives birth to all Protestant churches. The Catholic Church is the continuation of the Incarnation and the prolongation in time and space of the Redemption. It is the mother church of all Christendom. The Bible also recorded about the abominable behavior of the prostitute who leads the whole world astray. The kings of the earth committed adultery with her, and the merchants of the earth grew rich from her excessive luxuries. Babylon the Great and small Babylons, which changed God's set times and laws, oppressed God's saints. The Bible prophesies that God's rage will judge them in the end. After this, I saw another angel coming down from heaven. He had great authority, and the earth was illuminated by his splendor. With a mighty voice he shouted, "Fallen, fallen is Babylon the Great." Piazza di Spagna, where the movie Roman Holiday was filmed, just below the Spanish Steps, which became famous where Audrey Hepburn ate ice cream, there is a boat-shaped fountain, and we can see that the water is running out of the sculpture of the sun.
The head of the boat is embellished with the Pope's coat of arms and the papal tiara. The tiara is the symbol of the papacy. The fact that the tiara is at the head of the boat tells us that the Pope is the very person who leads the sun worship. It is easy to see the tiara in many places of the Catholic Church. There is a secret hidden in the papal tiara. Through this we can also find the identity of the Roman Catholic. The triple tiara is the liturgical crown of the Pope, and it has the meaning that the Pope is God who reigns over 3 worlds, heaven, earth, and hell. This is also shown in the official title of the Pope. The official title of the Pope is the Vicarius Filii Dei in Latin, which means the Vicar of the Son of God. This title shows that the Pope is God himself. Some of the letters of the Latin have numerical values, so if we add up the numerical values of the letters Vicarius Filii Dei, it is 666. 666. What does that number 666 mean? The Bible records about the identity of 666. If anyone has insight, let him calculate the number of the beast, for it is man's number. His number is 666. Every reformer, without exception, spoke of the papacy as the Antichrist. The 666 is a figurative number, telling us the identity of Satan who stands against God. The prophecy of the Bible and the religious reformers with one voice clarifies that 666 and the beast refer to the Pope or the papacy that stands against God. Through the title of the Pope and the respectful treatment he receives, we can confirm again that the papacy stands against God. The Catholic Church calls the Pope God of the earth. The Pope is a mere man, but the Catholic Church insists that he can modify God's laws as he pleases. And moreover, he is worshipped and served like God, and he enjoys all wealth, honor, and authority. The obelisk standing in the center of St. Peter's Square is closely related to sun worship. It was the custom of the ancient sun worship religions to make a pillar to worship the sun. Obelisk was set up at a temple or tomb as a monument to worship the sun god. It typically had a pyramid-like shape at the top, and the pyramid is the emblem of the sun god of the Egyptians, Ra. Like this, the obelisk was made for the sun god. Then, why are the obelisks, the symbol of the sun worship, set up in front of the Catholic churches? When we look carefully at the obelisk standing in front of the Catholic Church, it has the star-shaped divine light and cross, which are symbolize the sun. Just as the obelisk is the symbol of sun worship, the cross on top is also the symbol of sun worship, which originated from Babylon. Crosses are also found in the murals of ancient Babylon and Assyria, especially the image of cross on the headband of the sun god Tammuz,
shows that the cross is originated in Babylon. The Egyptians used the Ankh cross. The shape of the cross, made of 2 wooden poles, which the church started to use, came from the ancient Chaldean region. In the Chaldean Empire, the adjacent regions, including Egypt, the cross was used as a symbol of Tammuz. So, it is certain that the cross was made to worship the sun god. The Catholic Church set up obelisks in front of their churches and put the cross on top of them without exception. They put one more symbol on the sun on top of the solar pole obelisk. However, they made an excuse that they put the cross on top of the obelisk to show that they conquered the obelisk, which is the symbol of paganism. However, the obelisk standing in front of the church as a symbol is nothing but a vestige of idolatry, showing that they accepted the sun worship of pagans. The obelisk, the star shape of the divine light, and the cross are idols for the sun god of the pretense on belief in Jesus. The Pantheon is the oldest monument still standing in Rome. The Pantheon was rebuilt in 125 AD by Emperor Hadrian and dedicated to every known god as well as the sun god, the supreme god of the Romans. Then Pope Boniface IV converted it into a Catholic church. The Pantheon, which once was the temple for the sun god but is now used as a Catholic church, is famous for its domed roof. This domed roof is the figuration of the sky and the universe. In the center of the dome, there is the oculus, a round opening with a diameter of 27 feet. The sunlight from the oculus is reminiscent of the round sun in the sky. The sunlight coming through the oculus lightens the inside of the church, and it creates an effect of the presence of the sun in the church. We can find the same round shape in St. Peter's Basilica as well. When we look up at the ceiling of St. Peter's Basilica, there is a circle like the sun at the center, and its shape looks like sunlight spreading from the circle. This kind of circular shape can be found not only in St. Peter's Basilica, but on the ceilings of most Catholic churches. Various forms of circle, which embody the sun, prove that the Catholic Church worships the sun. We can find another characteristic of the sun worship in the Catholic Church in their use of lamps and candles. Even in the daytime, they light lamps and candles on the altar. People buy the candles displayed before the statue of Mary, saints, and popes so that they can light the candle, put it on the altar, and pray. When starting the Mass or marching in procession after the Mass, the priest carrying the candle is always at the front.
Where does the use of candles in Catholic Church come from? Historian Alexander Hislop says that the use of candles in the Catholic Church comes from pagan rites. The use of these lamps and tapers comes from the same source as all the rest of the papal superstition. For so, according to the established rites of Zoroaster, was the sun god worshipped. In the pagan processions also at Rome, the wax candles largely figured, accompanied by crowds of all sorts that were initiated in the same religion, all with flame bow or wax candles in their hands. In the Molucca Islands, wax tapers are used in the worship of Nito, or devil, whom these islanders adore. Catholic scholars also admit that the use of candles in the Catholic Church came from paganism. We need not shrink from admitting that candles, like incense and lustral water, were commonly employed in pagan worship and in the rites paid to the dead. We must not forget that most of these adjuncts to worship were not identified with any idolatrous cult in particular. They were common to almost all cults. Candles commonly appear in numerous rites of pagans. And it proves that the use of candles in the Catholic Church comes from sun worship. The Catholic Church conducts a particular ceremony before the image of the sun. Watching their Mass, we can find out that it is closely related to sun worship. At the altar that has the image of the sun, the priest lifts up the round bread. They call it elevation and insist that they offer the bread to God. However, offering the round bread which takes after the image of the sun, and regarding the round bread as the sun god, has existed in the sun worship of paganism. The pillar found in excavations of the Canaanite city of Hazar shows the ceremony of raising the sun disk with both hands in praise. The Egyptians also worshipped the sun, lifting the sun up with both their hands. Is it coincidence that the custom of the sun worship of the pagans and the liturgy of the Catholic Church are the same? On special days, they put the bread in the sun-shaped frame and go parade through the streets for public display. The believers all kneel down before the bread to show their respect and adoration. Curiously enough, the monstrance, which is the vessel used to display the consecrated Eucharistic bread, has a sunburst pattern. On the altar where the priest offers the bread, there is also the shape of the sun. By offering the bread in the sunburst pattern, they worship the sun. Around 2800 BC, there lived a hunter named Nimrod in Babylon, which was located between the Tigris and the Euphrates rivers. Whenever wild animals threatened the people,
He protected them with his power. As people respected and supported him, Nimrod became arrogant and incited people to build the Tower of Babel. Come, let us build a tower that reaches to the heavens. Let us make a name for ourselves and not be scattered over the face of the whole earth. Such deeds of Nimrod that were against God has continued even after Nimrod had died. Semiramis, Nimrod's wife, insisted that Nimrod became the sun god. She cut Nimrod's dead body into pieces and sent them to each tribe of Babylon. People regarded the place where a part of Nimrod was buried as sacred. She also claimed that Nimrod was reincarnated as her son. The sun god Nimrod was reincarnated as my son Tammuz. He who believes and follows Tammuz follows Nimrod. As Semiramis ruled over Babylon in place of her young son Tammuz, she maneuvered people into worshiping her. Monuments of Semiramis carrying her child Tammuz in her arms were set up all over Babylon, along with various images symbolizing the sun god. The sun worship and the mother-child worship, which was a scheme devised by Semiramis, put down roots as a religion of Babylon. Idolatry stemmed from Babylon, spread to many countries after the Tower of Babel collapsed. It is because when the Babylonians were scattered over the whole world, they brought the sun worship and the mother-child worship. The sun worship and the mother-child worship were assimilated into the cultures and religions of many countries, and they came to have various forms and names. Nimrod, the sun god, was known as Mithra in Persia, Sol in Rome, Ra or Horus in Egypt, and Apollo in Greece. Semiramis and Tammuz, who were the start of the mother-child worship, was called Isis and Horus, Venus and Dionysus, Diana and Attis, and Astaroth and Tammuz, respectively. Besides these, the image of goddess, who is holding a baby in her arms, was venerated in many countries of the world. If so, was the mother-child worship the creature of an age, which was especially welcomed only in Babylon? Surprisingly, the mother-child worship of Babylon has been passed down through the thousands of years and still exists today. In Vatican of Rome, we can find the mother-child worship in its original state. The statue of Virgin Mary with baby Jesus stands in the eye-catching place in the Catholic Church, whether it is a big cathedral or a chapel in a small town. People show their respect before the picture or statue of Mary and pray. Even the Pope prays before Mary with his head lowered. Why do people praise and worship Mary, whom Jesus was born of?
a famous Catholic bishop and writer, Alphonsus Liguori, explained in his writings that it is far effective to pray to Mary than to Christ. In the Franciscan Chronicles, it is related that Brother Leo once saw a red ladder, on the summit of which was Jesus Christ, and a white one on top of which was his most holy mother. And he saw some who tried to ascend the red ladder, and they mounted a few steps and fell. They tried again and again fell. They were then advised to go and try the white ladder, and by that one they easily ascended. For our Blessed Lady stretched out her hand and helped them, so they got safely to heaven. The story, which was made by the exuberant imagination, sounded plausible. Although it was a man-made story, Pope Gregory XVI canonized Liguori as a saint, and Pope Pius IX declared him a doctor of the Catholic Church. Now Catholics are taught that it is better to pray to Mary, who is merciful and understands us. We must never go to our Lord Jesus except through Mary, using her intercession and good standing with Him. We must never be without her when praying to Jesus. The plausible logic that Jesus cannot refuse Mary's request because she is his mother is shown well even through the image of Mary and baby Jesus. In most cases, Jesus is nested in Mary's arms as a baby. This downgrades Jesus to a little baby who is always dependent on Mary and lets people think that he can do nothing without Mary. Today, the Catholics think more highly of Mary than Jesus. They call Mary the Mother of God, which implies that she is above God. Mary as a female is merely a creation who was chosen to conceive Jesus. How ridiculous it is for a creation to be called the Mother of God, because God used her womb to be born in the earth. Nevertheless, the Catholic Church venerates Mary as the Mother of God. Mary worship of the Catholic Church reminds us of the mother-child worship of ancient Babylon. Just as Semiramis artfully spread the mother-child worship throughout Babylon when she ruled it over instead of her son Tammuz, the Catholic Church now makes people worship Mary, not God, by accepting the mother-child worship from Babylon. The Catholic Church regards it a great honor to keep the remains of the popes or saints in the church. Since numerous worshippers pray before the remains of popes or saints, the church
that possesses many articles and remains of those who were canonized as saints is highly valued. St. Mark's Basilica in Italy is said to have the remains of Mark. Basilica of San Francesco in Italy has the remains of Saint Francesco. And it is believed that the skulls of the wise men who visited baby Jesus are kept in the Cologne Cathedral in Germany. People kiss the displayed relics and the coffins that contain the remains and pray for God's blessings before them. The veneration of relics of the Catholic Church even took the form of decorating the church with human bones. The Church of Santa Maria della Concesione contains the skulls and the skeletons of monks. A Catholic church in the Czech Republic is designed with the bones of over 40,000 human bodies, and it attracts people. The crypt of the Church of St. Francis in Lima, Peru, retains the remains of tens of thousands of people. Usually, we shudder to think of the bones and coffins of dead people in the church. But why the Catholic Church sticks to this? You will find that Catholics are encouraged to honor the saints by imitating their holy lives, by asking them to pray to God for us, and by showing respect for their remains, their images, and the like. Why do they say that God grants His blessing through the relics of the dead, especially of those who are called saints? We can find the origin of the doctrine that God gives blessing through the relics in the ancient Babylonian religion. After Nimrod died, Semiramis cut his body into pieces and sent them to other regions, and they regarded the place where the dead body part was buried as sacred. The tradition of Babylon was handed down to the Roman Catholic Church, and because of this, the relics of the dead have become consecrated. Just like Babylon, that was cursed by God for its idolatry, the Roman Catholic Church is filled with all sorts of idols. In the name of God, the Catholic Church lures many souls into worshiping idols, not God.
There are various forms of the sun in St. Peter's Basilica, which is one of the most important buildings of the Catholic Church. The sun disk is around the head of the statue of Peter, and the image of the sun is inscribed above his head. Including the image of the sun glittering with gold in the center of the basilica, we can find various sizes of the sun image beneath the high altar and every spiral columns. Even the cross on the altar and the utensils used for communion and the priest's costume have the sun images. In every place of the Catholic Church, we can find the sun images in various sizes and forms. Among the various forms of the sun in the Catholic Church, some has a picture of a dove in it. What relationship is there between the shape of the bird and the sun worship? In the ancient religion of sun worship, the sun god used to be depicted as a bird. The sun god depicted as a bird was originated in Egypt and spread to Rome. The sun of Assyria was represented as a winged bird, and the Egyptian sun god Ra and Horus are in the shape of a bird. The famous Egyptian bird of fire, Phoenix, is also the archetype of sun worship. In Rome, too, people carried the bird, the symbol of the sun god, on the pole. Then why does the high altar in St. Peter's Basilica have the image of the sun with the bird in it? The Catholic Church insists that the bird in the solar image is the Holy Spirit. But this is a mere excuse. When we trace back the customs of sun worship, the bird is the winged sun god that the sun worshippers served. Offering the bread and wine to the image of the bird is not offering them to the Holy Spirit, but to the sun god. St. Peter's Basilica is located in the Vatican City. The bronze statue of St. Peter always attracts many tourists. People believe that their wishes are realized when they pray by touching the foot of Peter, so the feet of the statue have been worn away. The biggest reason more than 10 million people every year on average visit the Basilica is that they insist that Peter, who was one of the 12 apostles of Jesus, was buried directly below the high altar of the Basilica. These are totally unfounded rumors, but people pray for God's blessing before the altar with blind faith. They even teach people that they can have help, even the help they cannot have from God, when they praise and pray in the names of the dead saints. Our most mighty protector graciously assists us from heaven in our struggle with the powers of darkness. And just as you once saved the child Jesus from mortal danger, so now defend God's holy church from the snares of her enemies and from all adversity.
Surprisingly enough, hygielatry also has its origins in Babylon. Since the Babylonians had some 5,000 gods, there were plenty to choose from. Every month and every day of the month was under the protection of a particular divinity. In ancient Babylon, the roles of gods were divided by people's problems and occupations, so the people worshiped their certain gods associated with their needs. It has continued in the Catholic Church. The Catholics pray to the certain saints associated with their problems so that they can receive help. Just as we go to see different doctors according to the kinds of diseases, the Catholics go to different saints according to their needs. Just as they downgraded Jesus as a little child who depends on Mary through Mary worship, hygielatry also deceived people to think that Jesus is weaker than the dead saints, so he cannot give them help. Nowhere in the Bible can we find the worship of saints. Instead, the Bible warns that worshiping anything other than God is idolatry. The Catholic Church even deleted the second commandment of the 10 Commandments so that they can worship the saints. They outbrave the law of God. Do not make other gods or serve them, and stand against God. In St. Peter's Square as well, the image of the sun is skillfully hidden. In a round circle of the square, there is a cross with an X through it. It looks exactly like the symbol of the Babylonian sun god Shamash. The Babylonians called the sun god Shamash, and his symbol is the cross with an X through it. So we can easily notice that St. Peter's Square is modeled on the symbol of the Babylonian sun god Shamash. It even has one more circle inside it, just like the symbol of Shamash. The Babylonian sun god Shamash also appears in the image of a wheel. The ancient sun worshippers believed that the sun god rides the chariot, and they regarded the wheel of the chariot as the sun. To our surprise, St. Peter's Square has the shape of a wheel. The obelisk in the middle of the square is an axle. The square itself is the wheel. We can notice that St. Peter's Square is also the figuration of the sun.